Tara Piadi, Gamet of the Hidaro Senior Director, Tara Piadi Namano, Shields or Chimamore, General Apasin, Dinani Yagama, General Kilomita, no living Taraye, Amajans, Pinjachin, General Binyama, the Pandiale, Asapi Piapare. General di November, the Lasso Nine, Jansa Pime, Assistant Chit Job. The Yasmin Jopatama song, which not cheap Widoma, Wingagari. The Ma Yasmin, Suda song, maybe Wingagari. Shimbi in never the day a young yari, which in a room, innate Wingama, not so kepa. Lame Apakani Sapiroma, Dizemala Tegu, Yashi Labi, Kitty Aroswa. Crito Luzadi, Cantina Patate, Muyari, which in a room, Yanebroma, a Jana can go today, so that's a long of Yapi Mare. Yamaro Yasmin Juk, but Tamasa, can't you say? A buying Tikani General D. Tongzene, a buying a Tongzebo, not Tongze, dream apare a yarigo, General, a Tutua, Jana Bupiapari. Naya can you set it? A buying Tikani Tongze, dream apare a yarigo, General Chibo Piapame, counting go Rojan of Lupit Halesoye, Darwin knit a pool a cup, Namu, Subramachan, counting Tatabare, Darwin knit a pool a cup, Namu, Shilswa, a chibim Jansa Miago. Along a Tutua Jana Sibu Yanchano, Paja, Bichimare. Yasmin Joke Patamasa, a kanji Neset a buying it. Not the pan saran the Idrila a new the pen night Taiwi. Idrila a new Darugo, Jidra Sichinga, Daweko, Daiton Lee. Daweko, Daiton Lee. Celebrama. Yasmin Joke Patamasa, Macanji Neset. Japama Janochibu, Shile Suyin. A buying Na Chago Pachamare. Lubang sing go Dawik as say Idrila a new night dark kind to ye. Idrila a new night dark kind to ye, the fan knit the thing. Yuda a new night dark kind to ye, lay the knit conatao, she. To Yarin. Swabadi a main dogo. Yundo job, Lewi a mute, Benjamin a mugu, a chardo a muted to twin week. May ye dread. Celebrama, Yavin Joe Patamasa, Kanji Naset Tipe. A buying a Sanikani, Satikani, Saton teaching or Celebrama, Pachamare. Gadi, Dawit Tando Dwawi, Tawra Pia, Mendo Mutika. Tone Palo Asa Ahara Kambado B. Tone Palo Tingo Yandu Laiwi Like me Dati Luchando B. Tonye Palo Pido Night Galana Dihudo Tara Piai Darogo Tara Piai Gangetamandi Kainwi Idrila be the Shaolongo Piasido B. Dodrin the Baba goes Relohu Mendo Mudi Piwi. A chanogo cylinder mudo to a bedu, Pian Shao Yamigo, Sinjin Domubahu, Shaoli. Dawigale, Nadi, Jim Yao Yado, Yauli with the car. Tara Pia Leto do Yaubasi, Yunaro, Chila E, Luledo, Mayaubasi Nihu, Ka Pian Pio E. A buying Sali, Tara Piadi, Tara Piadile, Idila and Unite, Gala Nago. Look like Domu, Lu Conatao, Daily. Lu Conatao, Daily. A buying second. Dawigale Pidaro go Jitra Sichinga, seeing the Duga, a chano pipati, Maholo, a chano pip mababi, alone duzego, pumi babi, e todo muga, a bedu, pumi badani, oh, a chano. Payada King Tara Pia. Goroi Ludogo, Danka Si Chinga. Leto go through a podo. Yao say the muba knit. A chano, a swim you upon the podo. Yao say the mubahu. Payada King down bandly. Celebrama, a buying a sachet. To a car daway the twiwi.
ရေပုတိလူအယောနာဤကောက်နယ်တလင်း၌ခြားရဖျားအဖို့ရစ်ပလင်ကိုတီစေချင်းကပြောရမည်အကြောင်းခြားရဖျားဤကောင်းကင်တမန်သည်ဂတ်ကိုမှားထားသဖြင့်ဂတ်ဆင့်ဆိုသောခြားရဖျားဤအမိန့်တော်အတိုင်းဒါဝိဒ်သည်သွားလေ၏အပိုင်းငယ်26ခြားရဖျားအဖို့ရစ်ပလင်ကိုတီ၍မီးရှို့ရာရစ်မိတ္တာရရစ်တို့ကိုပူဇော်လေ၏ထို့သောခြားရဖျားကိုပထနာပြုသောအခါမီးရှို့ရန်ရစ်ပလင်ပေါ်သို့မိကြသဖြင့်ကောင်းကင်ထဲကထူးတော်မူ၏ထာဝရဘုရားမှာထားတော်မူသည့်အတိုင်းကောင်းကင်တမန်သည်မိမိဓာတ်ကိုတအိမ်၌သွင်းလေ၏ကျွန်တော်အထူးသဖြင့်အပိုက်ငယ်24ကိုပြန်ဖတ်ပြချင်ပါတယ်ဒါဝိဒ်မင်းကြီးကထို့သို့ငါမယူရစင်စစ်အဖိုးထိုက်သည့်အတိုင်းပြီး၍ငါဝယ်မည်သင်ဥစ္စာကိုထာဝရဘုရားအဖို့ငါမသိကိုငွေမကုန်ပဲမီးရှို့ရာရစ်ကိုမပူဇော်လိုဟုအာယောနာအားဆိုသဖြင့်ကိုငွေမကုန်ပဲမီးရှို့ရာရစ်ကိုမပူဇော်လိုဟုအယောနာအားဆိုသဖြင့်ဖတ်တော်တဲ့နှုတ်ကတော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးနေတဲ့ကောင်းကြီးပေးအောင်မဲ့သူ့ရဲ့နှုတ်တော်တရားစကားတွေဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကတော်အဖြစ်ကြားနာတဲ့အမိအဖညီကောင်တော်မအတ္တတာတိတိပေါ်မှာဒီချင်းကနေစပြီးတော့မှအသစ်တစ်ဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကတော်တဲ့ခဏဆူတောင်းအနံ့ကြရအောင်ဂျေဇုရှင်ဖကိုရော့ကိုဂျေဇုတင်တယ်ဂျေဇုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာတာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းကြီးပေးပြီးပို့ဆောင်မဆလာတော့ကြောင့်ဂုံဂျေဇုတော်ပေါင်းကိုချီးမွမ်းပါတယ်ဘုရားသခင်မစုံမလင်သိပါတယ်မစုံမလင်လဲကြားပြောဝေငှတတ်ပါတယ်သို့တော်လဲနှုတ်ကပတ်တော်ကောင်းကြီးပေးပြီးကြားနာတဲ့အတ္တတာအသီးသီးကိုယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်မဆာပို့ဆောင်မဲ့သူဟာဘုရားရှင်ဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်နှုတ်ကပတ်တော်ကြားနာခြင်းအဖြစ်ကိုရော့ကိုသားတို့အတူတူကကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာဂျေဇုတော်ကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရဘက်ဆက်တော်ဘုရားရှင်အာမင်ဘုရားသခင်ရဲ့ဂျေဇုတော်ကိုကျွန်တော်တို့အထူးပဲချီးမွမ်းပါတယ်ဒီနေ့ကျွန်တော်နဝေဒိမိတ်္တာရအနေနဲ့ကျမ်းစာသင်တာမှန်ပေမဲ့ဒီနေ့မှာတော့ကျွန်တော်နှုတ်ကတော်ဝင်ငါတာဒါဟာဒုတိယအကြိမ်မြောက်ဖြစ်ပါတယ်စောစောညနေပိုင်းညနေ3 နာရီလောက်အထိကျွန်တော်ဒီသတင်းကောင်းနှစ်ချင်းသင်တော်များအသင်းချုပ်ရဲ့တစ်နှစ်ပြည့်အစီအစဉ်မှာကျွန်တော်တို့ဒီဇင်ဘာ1 ရက်နေ့ကနေဒီဇင်ဘာလ10 ရက်နေ့အထိဒီပြည့်17မှာပါတဲ့ယုံကြည်ခြင်းခမ်းမကသူရဲကောင်းတွေအကြောင်းကိုကျွန်တော်တို့ဆရာ8ဦးကညစဉ်ညတိုင်းဝင်ငှတဲ့အစီအစဉ်ကျွန်တော်တို့ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီဇင်ဘာလ10 ရက်နေ့ဗုဒ္ဓဟူးနေ့နောက်ဆုံးညမှာဟေပြဲ17ရက်နောက်ဆုံးအပိုင်းကိုဝင်ငှတဲ့ဓမ္မဝင်ဆောင်တယောက်ဖြစ်သည့်အားတော်စွာကျွန်တော်ဒီနေ့မှာပဲကျွန်တော်မလုပ်လဲဆိုရင်ဒီဇင်ဘာလ10 ရက်နေ့အတွက်ကျွန်တော်တရားဟောချက်ကိုကျွန်တော်ရိုက်ကူးတာဖြစ်ပါတယ်ကျွန်တော်တို့ဒီ Wi-Fi လဲအဆင်မပြေ VPN လုပ်တဲ့အခါမှာလဲမိတစ်ချက်ဖြစ်တာရဲ့နောက်ကျွန်တော်တို့ဖုန်း data ကနေ package ဝယ်ပြီးမဲ့เนาะကျွန်တော်တို့ VPN ဝင်လို့မရတဲ့အတွက်ကြောင့်ကျွန်တော်တို့ကြံ့ကြာမှုတွေဖြစ်တယ်ဟောနေရင်နဲ့58မိနစ်လောက်အကြာမှာ VPN ပြုတ်သွားတဲ့အတွက်ကြောင့်ကျွန်တော်ဒုတိယပိုင်း10မိနစ်ကျော်လောက်ကိုပြန်စပြီးပြန်တရားဟောရတယ်ဆိုတော့ပြောမယ်ဆိုရင်တော့အခုကျွန်တော်နှုတ်ကတော်ဝင်ငှတဲ့အခါမှာလေကျွန်တော်ဘုရားသခင်လက်ထဲမှာတော့ဆုတောင်းခြင်းနဲ့အနှံထားပါတယ်လိုင်းကျသွားတာတွေเนาะကျွန်တော်တို့ဒီ VPN ပြုတ်သွားတာတွေမဖြစ်ဘဲနဲ့ဘုရားသခင်မဆာခြင်းအဖြစ်ရှော့ရှူပဲဒီတနာရဲ့အဆုံးထိကျမ်းစာသင်တိုင်းရဲ့အဆုံးထိကျွန်တော်သင်ကြားပေးသွားနိုင်ဖို့ရန်အတွက်ကျွန်တော်မျှော်လင့်ပါတယ်ဟုတ်ပြီကျွန်တော်ဆော့ဆော့ကစကားပလင်ခံထားတဲ့အတိုင်းပဲဒါဝိဒ်နဲ့အဖိုးအခ2မျိုးနောက်တစ်မျိုးပြောမယ်ဆိုရင်ဒါဝိဒ်နဲ့အဖိုးအခပေးခြင်း2မျိုးလို့လည်းကျွန်တော်ခေါင်းစဉ်တက်ချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီဓမ္မရာဇဝင်ချုပ်ပထမဆောင်အခန်းကြီး21ကိုကျွန်တော်တို့ချိလာတဲ့အခါမှာကျွန်တော်ဒီအပိုင်ငယ်1ကနေအပိုင်ငယ်19ထိအပိုင်တစ်ပိုင်းအပိုင်ငယ်18ကနေအပိုင်ငယ်30ထိအပိုင်တစ်ပိုင်းဆိုပြီးတော့မှကျွန်တော်တို့အပိုင်2ပိုင်းကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်
နော်အပိုင်းနှစ်ပိုင်းတွေ့မြင်ရမှာဖြစ်ပါတယ်ပထမပိုင်းမှာတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်အပိုင်းငယ်1ကနေ18ကိုတော့ဆက်ခွန်ကိုတော့အလိုတော်မသိပဲပြုချင်းကြောင့်ပေးရတော့အဖိုးခဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်အလိုတော်မသိပဲပြုချင်းကြောင့်ပေးရတော့အဖိုးခဒုတိယမြောက်ဘေးခေါင်းစဉ်လေးကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်အလိုတော်အတိုင်းပြုချင်းကြောင့်ပေးလိုသောအဖိုးခဆိုပြီးတော့မှအပိုင်းငယ်18ကနေ30အတွင်းဆိုပြီးတော့မှကျွန်တော်နှစ်ပိုင်းခွဲပြီးတော့မှဝေငှပေးချင်တာဖြစ်ပါတယ်ဆိုတော့ပထမဆုံးခေါင်းစဉ်ကိုကျွန်တော်တို့အတူတကွကြည့်ရအောင်နော်အလိုတော်မသိပဲပြုချင်းကြောင့်ပေးရတဲ့အဖိုးခတွေကဘာတွေလဲကျွန်တော်ကြည့်ရအောင်ကျွန်တော်ဓမ္မရာဇဝင်ကျုပ်ပထမဆောင်အခန်းကြီး21အပိုက်ငယ်1ရောက်လာတဲ့အခါမှာကျမ်းစာဘာစကားရက်နဲ့စထားလဲဆိုရင်နောက်တဖန်ဆိုတဲ့စကားရက်နဲ့အစပြုထားတာဖြစ်ပါတယ်နောက်တဖန်နဲ့စာတန်သည်ဣသေလအမျိုးတစ်ဖက်၌ထား၍ဣသေလအမျိုးသားတို့ကိုရေတွက်စေခြင်းကဒါဝိဒ်ကိုတိုက်တွန်းလေ၏ဆိုတဲ့အမှုရာတွေ့ရမှာဖြစ်ပါတယ်ဆိုတော့ဖော်ပြပေးခြင်းတဲ့အရာပါလဲဆိုရင်ဒီကျွန်တော်တို့ဓမ္မရာဇဝင်ဒုတိယဆောင်အရာတော့ဒီဒါဝိဒ်လူရေတွက်တဲ့အရှိမဘာရှိနေလဲဆိုရင်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး23အရာလူရေတွက်တာဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး24မှာပါတာ24မှာလူရေတွက်တယ်ဆိုရင်23မှာတော့ဒါဝိဒ်ကသူ့နိုင်ငံမှာရှိတဲ့သူ့ရဲ့ဣသေလစစ်တပ်ထဲမှာရှိတဲ့သူရဲကောင်းတွေကိုမှတ်တမ်းတင်တဲ့အခါမှာသူရဲကောင်း38ယောက်ကျွန်တော်တွေ့ရမှာဖြစ်တယ်ဒီဒါဝိဒ်ရဲ့ဇနီးအရင်ဥရိယရဲ့ဇနီးဖြစ်မှုတဲ့ဗာသရှေဘရဲ့ယောက်ျားဥရိယအပါဝင်ပေါ့နော်ဒီဗာသရှေဘရဲ့ပထမယောက်ျားဖြစ်တဲ့ဥရိယအပါဝင်သူရဲကောင်း38ယောက်အကြောင်းကိုမှတ်တမ်းတင်ထားတယ်အဲ့ဒါပြီးတော့မှဒါဝိဒ်ကလူရေတွက်တာဖြစ်ပါတယ်ဒီရာဇဝင်ကျုပ်ပထမဆောင်မှာကြတော့ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး21မှာဒါဝိဒ်ကလူရေတွက်တာဖြစ်ပြီးတော့20မှာတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး10မှာပါတဲ့အဖြစ်ဖြစ်နဲ့တထက်သေးဖြစ်တဲ့အာမုန်နိုင်ငံနဲ့အစ္စရေးနိုင်ငံနဲ့စစ်ဖြစ်တဲ့အကြောင်းကိုတမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်ကျွန်တော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး10မှာပါတွေ့ရတယ်အာမုန်ရှင်ဘုရင်နာဟတ်ကွယ်လွန်နှိပ်စရောက်ပြီးတဲ့အခါမှာသူ့ရဲ့အရာအရာကိုစက္ကန့်ဖို့ရန်အတွက်သူ့သားတော်အိမ်ရှစ်မင်းသားဖြစ်တဲ့ဟာနုံဆိုတဲ့ပုဂ္ဂိုလ်ကထီးမွေနမ်းမွေကိုစက္ကန့်တာဖြစ်ပါတယ်အဲ့ချိန်မှာဒါဝိဒ်ကသူ့ရဲ့တန်တမန်အဖွဲ့ကိုဆေးလွတ်ပြီးတဲ့ကာလအတိတ်ကာလတုန်းကသူ့ပေါ်မှာဂျေဇုရှိခဲ့ဘူးတဲ့ကျမ်းစာမှာတော့အဲ့ဂျေဇုရှိတာဘယ်လိုရှိလဲဆိုတာတော့အတိအကျတော့မှတ်တမ်းမတင်ဘူးဒါပေမဲ့210ရဲ့ဖော်ပြချက်အရတော့အတိတ်ကာလတုန်းကဒါဝိဒ်ပေါ်မှာအာမုန်ရှင်ဘုရင်နာဟတ်ကဂျေဇုပြုထားတာရှိပါတယ်ဒီဂျေဇုပြုခြင်းတွေကိုသူတစ်ပါးရဲ့ဂျေဇုကိုတုတ်ပြန်တတ်တဲ့သဘောတဘာဝကိုပိုင်ဆိုင်ထားတဲ့ဒါဝိဒ်ဟာဘာလုပ်လဲဆိုရင်ဖခင်ဆုံးပြီးတော့မှပူပူနွေးနွေးနန်းတက်လာတဲ့သားတော်ဖြစ်တဲ့ဟာနုံကိုအားပေးတဲ့အနေနဲ့အတိမတ်ပြုတဲ့အနေနဲ့သူ့တန်တမန်အဖွဲ့ကိုဘာလို့လဲဆိုရင်ယေရုရှလင်မြို့ကနေအာမုန်တိုင်းပြည်ကိုဆေလွတ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အသက်အရွယ်နုပြိုတဲ့အာမုန်ရှင်ဘုရင်ဟာနုံကသူ့ပတ်လည်မှာရှိနေတဲ့မူကြီးမတ်ယာတွေရဲ့မစင်စားမစင်ချင်းဒီမြောက်ထိုးပင့်ကော်လုပ်ပြီးတော့မှဒါဝိဒ်ဆေလွတ်လိုက်တဲ့တန်တမန်အဖွဲ့ကိုတန်တရားဖြစ်ပွဲစကလုံးနေနဲ့ဟလာပြောဆိုတဲ့အခါမှာသူဒီလဲတက်ကြီးရွယ်အိုမူကြီးမတ်ယာတွေရဲ့ပြောဆိုမှုကိုနားယောင်ပြီးတော့မှဒါဝိဒ်ရဲ့တန်တမန်အဖွဲ့ကိုအဆက်ခွဲလိုက်မိတာဖြစ်ပါတယ်။မုတ်စိတ်ကိုတချမ်းရိတ်တယ်။အဝတ်အစားကိုတင်ပါတိုင်အောင်ဖြဲပြီးတော့မှပြန်လွှတ်လိုက်တယ်။အတူချုပ်ပြောမယ်ဆိုရင်ဒီပြဿနာကြောင့်ဣသရေလနိုင်ငံနဲ့အာမုန်နိုင်ငံနဲ့စစ်ဖြစ်တာပဲဖြစ်ပါတယ်။အဲ့စစ်ဖြစ်တဲ့အခါမှာနော်ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး20မှာအခါလဲ၍ရှင်မင်းတို့သည်စစ်တိုက်ခြင်းရောက်သောအခါယွာဘသည်ဘိုးချေအလုံးရင်းနှင့်ချီသွားသဖြင့်ကျွန်တော်တို့217မှာလည်းအဲ့ဒါတွေ့ရတယ်ပထမတိုက်ပွဲမှာအာမုန်ရှုံးတယ်အစ္စရေးနိုင်တယ်တနည်းလောက်ကြာတဲ့အခါလဲလာတဲ့အခါမှာဘယင်နေထုံးစံအတိုင်းစစ်တိုက်ရမယ်ပွင့်လင်းရာသီလို့အချိန်တိုင်းမျိုးရောက်လာတဲ့အခါမှာတခါတို့စစ်ပြန်ပြင်ကြတယ်ဒီစစ်ပွဲမှာဒါဝိဒ်ကစစ်မြေပြင်ကိုမထွက်ဘဲနဲ့ကျွန်တော်အားလုံးသိပါတယ်217ရက်မှတ်တမ်းအရသူဗာသရှေဘနဲ့ပြစ်မှားတာဒါဝိဒ်ကစစ်ပွဲကိုမသွားဘဲနဲ့ကြံခဲ့ပြီးသူ့တူစစ်တပ်မှာအကြီးအကဲတစ်ယောက်ဖြစ်တဲ့ဗိုလ်ချုပ်ယွာဘကစစ်မြေပြင်ကိုထွက်ခွာပြီးတော့မှဣသေလတိုင်းပြည်ကိုကိုစားပြုပြီးစစ်ရေးစစ်ရာကို
ဆင်နွှဲတဲ့အခါမှာအဲ့တိုက်ပွဲမှာသူအနိုင်ရတာဖြစ်ပါတယ်နော်ဒီ920အပိုက်ငယ်1မှာရွာဘသည်တဲ့ဘိုးချေအလုံးရင်းနှင့်ခြီသွားသဖြင့်အာမုံပီကိုတိုက်ဖြတ်၍ရဘာမြို့ကိုဝိုင်းထား၏အာမုံနိုင်ငံရဲ့မြို့တော်နေပြည်တော်ရုံးဆိုင်ရာဖြစ်တဲ့ရဘာမြို့ကိုဝိုင်းထားတယ်ပြီးတော့ဒါဝိဒ်ကိုယ်တိုင်ယေရုရှလင်မြို့မှာနေတယ်ဒါ217နဲ့တစ်ထပ်သေးဖြစ်ပါတယ်ရွာဘသည်ရဘာမြို့ကိုတိုက်ဖြတ်ပြီးမှဒါဝိဒ်သည်မင်းကြီးတရဖူကိုချွတ်၍ခေါင်းပေါ်မှာတင်ကြ၏ကျွန်တော်ဘာတွေ့ရလဲဆိုရင်စစ်ပွဲနိုင်တဲ့အခါမှာနော်အာမုံရှင်ပင်ရဲ့တရဖူကိုချွတ်ယူလာပြီးတော့မှစစ်ပွဲနိုင်လာတဲ့ဗိုလ်ချုပ်ရွာဘာကဘာလို့ဆိုရင်ဒါဝိဒ်ရဲ့ခေါင်းပေါ်မှာစောင်းပေးတာဖြစ်ပါတယ်နော်ခေါင်းတော်ပေါ်မှာတင်ကြ၏တရဖူအချိန်ကကြောက်မြက်ကိုမဆိုပဲရွှေအခွက်30ရှိသည်နည်းနည်းနော်လေးချိန်မဟုတ်ဘူးတော့ဒါကြောင့်ဓမ္မပညာရှင်ကျွန်တော်ဒီကျမ်းစာကြောင့်တက်တဲ့အချိန်ကျွန်တော် MRE တက်တဲ့အချိန်မှာအမေရိကန်နိုင်ငံသားတရုတ်လူမျိုးတစ်ယောက်ကသူကကျွန်တော်တို့ကိုspiritual formation လို့ခေါ်တဲ့ဘာသာရပ်လာသင်ပေးပါတယ်အဲ့နဲ့သူ့ကိုကျွန်တော်မြောက်တကုံမှာကျွန်တော်ရဲ့မြောက်တကုံတရင်ကောင်းနှစ်ချင်းသင်းတော်မှာတရားဟောဖို့အတွက်အဲ့ဒီဆရာကိုကျွန်တော်ဖိတ်တဲ့အခါမှာသူလည်းလူလူလားလားပဲเนาะကျွန်တော်နဲ့လိုက်ပြီးတော့မှမြောက်တကုံတရင်ကောင်းနှစ်ချင်းသင်းတော်မှာသူနှုတ်ကတ်တော်ဝေငှပေးတယ်သူကနှုတ်ကတ်တော်ဝေငှတယ်ကျွန်တော်ကဘာသာပြန်ပေးတယ်မမရသူနှုတ်ကတ်တော်ဝေငှတဲ့အခါမှာဒီအကြောင်းဖြစ်ပါတယ်900အခန်းကြီး20ကိုသူဝေငှပါတယ်မမရသူဘာပြောထားလဲဆိုရင်ဒါဝိဒ်ရဲ့ခေါင်းပေါ်မှာဗိုလ်ချုပ်ရွာဘကဒီအာမုံရှင်ဘင်စီကနေချွတ်ယူထားတဲ့ကြောက်မြတ်တရဖူကိုစောင်းပေးတဲ့နောက်ပိုင်းမှာဒါဝိဒ်ရဲ့အသက်တာထဲမှာဘဝင်မြင့်လာတယ်မာနတွေကြီးလာတယ်အဲ့ချိန်မှာ921အစမှာပါတဲ့ဣသေလစစ်တပ်ထဲမှာရှိတဲ့စစ်သူရဲ့အရေးအတွက်ကိုရေတွက်ဖို့ရန်အတွက်တဲ့စာဒန်မာနကဒါဝိဒ်ကိုတိုက်တွန်းတယ်ဆိုပြီးတော့မှဒီအမေရိကန်နိုင်ငံသားတရုတ်လူမျိုးဆရာကသူဝင်ငှတာကိုကျွန်တော်ကြားခဲ့ဘူးပါတယ်ဆိုတော့ဒီကနေကျွန်တော်ပေးချင်တဲ့သတင်းစကားပါလေပထမချက်ကြည့်ရအောင်အလိုတော်မသိပဲပြုချင်းကြောင့်ပေးရသောအဖိုးခဆိုတဲ့အောက်မှာနံပါတ်ကကြီးခေါင်းစဉ်အနေနဲ့လူရေတွက်ရသောအကြောင်းရင်းဘာလို့ဒါဝိဒ်ကဣသရေလနိုင်ငံထဲမှာရှိတဲ့စစ်သားအရေအတွက်ကိုသိချင်ရတာလေပထမအကြောင်းပြချက်အဲ့ဒါတော့ဆော့ဆော့လည်းကျွန်တော်ပြောပြပါပြီ900အခန်းကြီး20ပိုက်ငယ်2မှာပါတဲ့ပူပူနွေးနွေးစစ်ပွဲအောင်မြင်ခြင်းကနေရလာတဲ့အရှိန်အဟုန်ဖြစ်နိုင်တယ်ပြောချင်တာသွေးဆူနေတယ်ဗျာသွေးပူနေတယ်သွေးကြွနေစစ်သွေးကြွဖြစ်နေတယ်ဒါဝိဒ်ကအားကြောင့်ဒါဝိဒ်ဘာလို့လဲစစ်သားတွေကိုရေတွက်တယ်ဒါ920အပိုက်ငယ်2ကဲချိတ်ဆက်ပြီးကျွန်တော်ဖော်ပြတာဖြစ်ပါတယ်ပြီးတော့နောက်ထပ်အကြောင်းပြချက်တစ်ခုကတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး23အပိုက်ငယ်8ကနေ39အရာသူ့နိုင်ငံထဲမှာရှိတဲ့သူရဲကောင်းမှတ်တမ်းဝင်တဲ့သူရဲကောင်းတွေကိုဒါဝိဒ်ရေတွက်တဲ့အခါမှာနော်ကျမ်းစာကဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး23ရဲ့အဆုံးလေးမှာကျွန်တော်ဖတ်ပြမယ်နော်ဟိတ္တိအမျိုးဥရိယပေါင်း38ယောက်ဒီဆိုပြီးတော့မှတမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်။တိုင်းပြည်ထဲမှာရှိတဲ့သူရဲကောင်းတွေကိုသူရေတွက်တဲ့အခါမှာစုစုပေါင်းသူရဲကောင်းမှတ်တမ်းဝင်တဲ့သူရဲကောင်းက38ယောက်ရှိတာဖြစ်ပါတယ်။ဒါကြောင့်ကျမ်းစာပညာရှင်တချို့ကတော့223မှာသူရဲကောင်း38ယောက်ရှိတာကိုဒါဝိဒ်သိတဲ့အခါမှာဒါဝိဒ်ကလောဘကြီးလာတယ်။ဟာဒီလိုမျိုးသူရဲကောင်းမျိုးတွေငါနိုင်ငံထဲမှာနောက်ထပ်ဘယ်နှယောက်များရှိမလဲဆိုတော့တိချင်စိတ်တိချင်ဇောနဲ့တူတူဘိုလ်ချုပ်ရွာဘကိုခေါ်ပြီးတော့မှလူရေတွက်စေတယ်ဆိုပြီးတော့မှလည်းတချို့ကပြောပါနောက်ထပ်အကြောင်းပြချက်တစ်ခုကတော့စာဒန်ဤတိုက်တွန်းခြင်းဒါကတော့921အပိုက်ငယ်1ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး24အပိုက်ငယ်1မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဘာဖြစ်နိုင်တာကစစ်ပွဲအောင်မြင်တဲ့အချိန်သူရဲကောင်း38ယောက်ကလည်းရေတွက်ပြီးကာစအချိန်ကိုက်ပဲစာဒန်မာနကလည်းစေ့စော်လိုက်တဲ့အတွက်တိုက်တွန်းလိုက်တဲ့အတွက်ကြောင့်ဒါဝိဒ်ကလူရေတွက်မိသွားတာဖြစ်ပါတယ်။သေချာတာတစ်ခုကတော့ကျေးဇူးတော်ချီးမွမ်းဖို့လူရေတွက်တာတော့မဟုတ်တာသေချာတယ်။သူသည်ဝါကြွားခြင်းတဲ့အတွက်တနည်းအားဖြင့်သူ့မှာရှိတဲ့စစ်တီဘိုးပါအင်အားကိုတိပြီးတော့ဒီအပေါ်မှာသူစိတ်ကျေနပ်မှုရှာခြင်းနဲ့တနည်းအားဖြင့်တခြားဘယင်တွေကိုသူ
ကြွားချင်တာလည်းဖြစ်နိုင်တယ်ကိန်းကနန်းအတိအကျနဲ့ငါမှာဘယ်မြို့မှာစစ်သားဘလောက်ကျွန်တော်ထင်တယ်ကျန်းစာရဲ့ဖော်ပြချက်အရာဆိုရင်တကောင်စင်းကောက်တာဒီစစ်သားရည်တွက်တာကဘလောက်တောင်ကြားစင်6 လနဲ့အရက်20တနစ်ဒီပါတော့တနစ်မှာ12လဆို4ပုံရင်3ပုံလောက်ကြာတယ်ဗျာ6 လကျော်6 လနဲ့ရက်20ဒါလူလိုက်ရည်တာနော်တမျိုးဝင်တရွာထွက်အသက်20ကျော်ပြီးစစ်တိုက်နေတဲ့ယောက်ျားတွေကိုရည်တွက်တာ6 လနဲ့ရက်20ကြာသွားတယ်ဒါကြောင့်ဒါဝိတ်ဘာလို့လူရည်တွက်လဲစစ်ပွဲအောင်နိုင်ချင်းကြောင့်သူရဲကောင်းများကိုပိုင်ဆိုင်ထားချင်းကြောင့်စာဒန်ဤတိုက်တွန်းချင်းကြောင့်ဆိုပြီးတော့မှအဖြေထုတ်မယ်ဆိုရင်တော့အကြောင်းအရင်း3ခုကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒါဝိတ်လူရည်တွက်တဲ့အခါမှာသူ့တူဘိုလ်ချုပ်ရွာဘာကတော့သူ့ကိုတားသေးတယ်ဗျဘိုလ်ချုပ်ရွာဘာကဒါမှန်သိတယ်ဘိုလ်ချုပ်ရွာဘာဘယ်လိုပြောလဲ224အပိုက်ငယ်3မှာရွာဘာကလည်းကိုတော်ဤဘုရားသခင်ထာဝရဘုရားသည်လူတို့ကိုထပ်၍အစတရားတိုးပွားစေသဖြင့်ကျွန်တော်သခင်အရှင်မင်းကြီးမြင်မိအကြောင်းပြုတော်မူပါစေသောတို့ရာတွင်ကျွန်တော်သခင်အရှင်မင်းကြီးသည်ဤမှုကိုအဘဲကြောင့်နှစ်သက်တော်မူသည်ဟုရှင်ဘင်အားလျှောက်လေ၏သို့တော်လည်းအမိန့်တော်သည်ရွာဘစကားနှင့်ဘိုလ်များစကားကိုနိုင်သဖြင့်ရွာဘနှင့်ဘိုလ်များတို့သည်လူတို့ကိုရေတွက်အံ့သောငါအထံတော်မှထွက်သွားကြ၏ဒါဝိတ်ဘိုလ်ချုပ်ရွာဘကသူ့ဦးလေးသူ့ဘုရင်ဖြစ်တဲ့ဒါဝိတ်ကိုဓာတ်ရိုက်ကြီးတားလို့မကောင်းပေမဲ့သူအကျိုးအကြောင်းလေးပြောပြီးတော့မှကြံစင်စားဖို့ဒီအစီအစဉ်ကိုဖျက်ဖို့အတွက်သူအကြံပေးကြည့်သေးတယ်ဒါပေမဲ့မရဘူးကျွန်တော်မြင်သလောက်တော့ဒါဝိတ်ကတော်တော်လေးကိုခေါင်းမာတဲ့ဘုရင်တယောက်ဖြစ်နိုင်တယ်လုံမယ်လို့ဆုံးဖြတ်ပြီးရင်ဘဒူလိုက်လှုပ်မလှုပ်သူလုံမဲ့ပုံစံမျိုးဖြစ်တယ်တစ်ဘက်ကနေကြည့်မယ်ဆိုတော့ခေါင်းဆောင်မှုအရေးချင်းထဲမှာခေါင်းဆောင်ဆိုတာပြတ်သားမယ်ဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကိုဘလို့အခြေအနေမှာဖြစ်အကောင့်ထဲဖော်ရမယ်မှန်ပါတယ်ဒါပေမဲ့တချို့သောကိစ္စတွေမှာတော့နော်ကိုယ့်ရဲ့ငယ်သားပဲဖြစ်ကိုယ့်ရဲ့လုပ်ဖို့ဆောင်ဖက်တွေကအကျိုးအချောင်းမှန်ကန်နဲ့တင်ပြလာမယ်ဆိုရင်တော့ကိုယ်ဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်တွေကိုပြန်လဲစဉ်းစားသိရင်စဉ်းစားဖြတ်သိရင်ဖြတ်ပြင်သိရင်ပြင်လုပ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ဘာလို့လဲဆိုတော့လူရည်တွက်တဲ့ကိစ္စထက်လူရည်တွက်ရတဲ့ရည်ပဲချက်ကအခရာကြတာဖြစ်ပါတယ်။ဆိုလို့ချင်တာဒါဝိတ်ဘာလုပ်တယ်လဲဆိုတာထက်ဘာကြောက်လုပ်တယ်လဲဆိုတာကအဓိကကြတာဖြစ်ပါတယ်။အားနဲ့ဘိုလ်ချုပ်ရွာဘာနဲ့စစ်သူကြီးတွေရဲ့စကားကိုဒါဝိတ်ကနားမထောင်တဲ့အခါမှာနောက်ဆုံးသူတို့လည်းမတတ်နိုင်တဲ့အဆုံးဘာလုပ်ရလဲဆိုရင်စောစောကျွန်တော်ပြောသလို6 လနဲ့ရက်20တိတိဒန်မြို့ကနေဗရရှိဘမြို့တိုင်အောင်ဗရရှိဘမြို့မှသည်ကျန်းစာကတော့ဗရရှိဘမြို့မှသည်ဒန်မြို့တိုင်အောင်ပေါ့ဣသရေလနိုင်ငံတောင်ပိုင်းစွန်းမြို့ကနေဣသရေလနိုင်ငံမြောက်ပိုင်းစွန်းမြို့အထိတမြို့ဝင်တရွာထွက်တရွာဝင်တမြို့ထွက်ဘာလို့လဲဆိုလူတွေကိုရေတွက်တာဖြစ်ပါတယ်နော်အဲ့လိုရေတွက်တဲ့အခါမှာကျွန်တော်ဒီမှာတော့နံပါတ်ခါခွေးမှာလူရေတွက်ခြင်းရလက်အဲ့အောက်မှာမှကျွန်တော်ဘာထပ်တတ်ထားလဲဆိုရင်ဗရရှိဘမြို့မှသည်ဒန်မြို့တိုင်အောင်နော်ဒီ900ခန်းကြီး21ပိုက်ငယ်2အပိုက်ငယ်9အပိုက်ငယ်6ရဲ့ဖော်ပြချက်အရလူရေတွက်တဲ့အခါမှာဘာအဖြေထွက်လာလဲဣသရေလလူမျိုးထဲမှာဓာကင်သူရဲ့တသန်းနဲ့တသိန်း17သိန်းရှိတယ်ယူဒအမျိုးထဲမှာဓာကင်သူရဲ့က4သိန်းနဲ့9000ရှိတယ်ဒုတိယအချိန်မြောက်ပြန်ပြောပြရစေဣသရေလအမျိုးထဲမှာဓာကင်သူရဲ့တသန်းနဲ့တသိန်းယူဒအမျိုးထဲမှာဓာကင်သူရဲ့4သိန်းနဲ့9000ရှိပါတယ်တချို့ကတော့မေးခွန်းထုတ်လိုက်မယ်ဘာလို့လဲလူရေတွက်တာပဲဣသရေလ12မျိုးလုံးကိုရောပြီးရီလိုက်ပြီးနေတာပဲဘာလို့ဣသရေလနဲ့ယူဒခွဲနေတာလဲကျမ်းစာပညာရှင်တချို့ကတော့ပြောပါတယ်ဒီရာဇဝင်ကျုပ်ပထမဆောင်ကိုရေးနေတဲ့အချိန်မှာဣသရေလနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းနှစ်ချမ်းကွဲပြီးပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒီနှစ်ချမ်းကွဲပြီးမှကျမ်းစာကိုရေးသားမှတ်တမ်းတင်တာဖြစ်တဲ့အတွက်ကြောင့်ဒီလူမျိုးတွေကိုမှတ်တမ်းတင်တဲ့အခါမှာကျန်တဲ့ဣသရေလလူမျိုးတွေကိုဣသရေလလူမျိုးလို့ခြုံခေါ်ပြီးယူဒအမျိုးကိုတော့တိတက်ဟာလားမှတ်တမ်းတင်တယ်ဆိုပြီးမှတချို့ကလည်းဖော်ပြတာဖြစ်ပါတယ်ပြန်ပြောမယ်ဣသရေလလူမျိုးဓာကင်သူရဲ့တသန်းနဲ့တသိန်း17သိန်းယူဒအမျိုးဓာကင်သူရဲ့ကတော့4သိန်းနဲ့9000ဖြစ်ပါတယ်ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး21ပဲဖတ်ပြီးတော့ကျွန်တော်တို့ပြီးသွားရင်တော့ပြဿနာမဟုတ်ဘူးဗျဒါပေမဲ့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး24အပိုက်ငယ်6ကိုသွားဖတ်ရင်တော့
တမန်ကျမ်းစာကမှတ်တမ်းတင်ထားတဲ့အစ္စရေးနိုင်ငံမှာရှိတဲ့စစ်သားအရေအတွက်ကစည်ရင်းကွာနေတယ်921မှာတသန်းနဲ့တသိန်းဣသီလဓာတ်ကင်သူရဲ့ဒါပေမဲ့ရာဇဝင်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး24အပိုင်ငယ်9မှာတော့ဣသီလဓာတ်ကင်သူရဲ့8သိန်းလို့ပဲပြောတယ်အဲ့မှာ3သိန်းလောက်ကွာနေတယ်နောက်ပြီးတော့ရာဇဝင်ချုပ်ပထမဆောင်အခန်းကြီး21မှာတော့ယူဒဓာတ်ကင်သူရဲ့4သိန်းနဲ့9000ပြောတယ်ဒီဘက်မှာတော့ဘယ်လောက်ရှိလဲဆိုရင်9သိန်းလို့ပြောပါတယ်ယူဒဓာတ်ကင်သူရဲ့ကကျွန်တော်ဒီရှင်းလင်းချက်စာအုပ်တွေဖတ်တဲ့အခါမှာ4သိန်း9000နဲ့5သိန်းကိန်းကနန်းကွာတာကိုတော့ရှင်းလင်းထားတဲ့အနက်ဖွင့်ကျမ်းတွေကျွန်တော်မတွေ့ရဘူးဒါပေမဲ့တသန်းတသိန်းဆိုတဲ့17သိန်းနဲ့5သိန်းကွာတာတော့8သိန်းကွာတာတော့သူတို့ရှင်းလင်းထားတာကျွန်တော်တွေ့ရတယ်သူတို့ကဘာပြောလဲဆိုရင်တသန်းနဲ့တသိန်းဆိုတာတဲ့ဣသရေလစစ်တပ်ထဲမှာအမြဲတမ်းစစ်တပ်ကောအယံစစ်တပ်ကောအကုန်လုံးကိုရေတွက်ထားတာလို့ပြောပါကျွန်တော်ပြန်ပြောမယ်စစ်သား17သိန်းဣသရေလသူရဲ့တသန်းနဲ့တသိန်းဆိုတာနော်အမြဲတမ်းစစ်မှုထမ်းတွေလည်းပါတယ်စစ်ဖြစ်ရင်စစ်ပွဲတဲ့ဝင်နိုင်တဲ့လူလည်းပါတယ်လို့စစ်ဖြစ်ရင်အယံအင်အားအနေနဲ့ပဲကြံခဲ့မဲ့အဖွဲ့လည်းပါတယ်အားကြောင့်ဒီ921မှာဖော်ပြတာကတော့အယံအင်အားကောဘာခေါ်မလဲအချိန်ပြည့်အင်အားကောနှစ်ခုလုံးပေါင်းထားတာဖြစ်တယ်အယံအင်အားကောတန်တီအင်အားပေါ့နော်ဒီတင်းပြည့်ကြက်ပြည့်စစ်မှုထမ်းနိုင်တဲ့အဖွဲ့ကောအယံအနေနဲ့စစ်မှုထမ်းတဲ့အဖွဲ့နှစ်ဖွဲ့ပေါင်းလို့ပြောပါတယ်ဒါပေမဲ့224ပြောတဲ့အရာကတော့တကယ်ကိုတိုက်ပွဲခေါ်တန်ကြရင်တိုက်ပွဲကိုလိုက်ပါတိုက်ခတ်နိုင်တဲ့ဒေါင်မီတင်းပြည့်ကြက်ပြည့်အချိန်ပြည့်စစ်မှုထမ်းတဲ့စစ်တရေကြီးတွေလို့ဟလာကျန်းစာအနက်ဖွင့်ကျမ်းတွေကဖော်ပြပါတယ်ဒါကြောင့်ဒီကိန်းကနန်းကွာဟာရတဲ့အဓိကအကြောင်းရင်းကတော့အမြဲတမ်းစစ်မှုထမ်းတဲ့အရန်စစ်မှုထမ်းဟလာရောထားတဲ့စင်းနဲ့အမြဲတမ်းစစ်မှုထမ်းတီးတန့်ဖော်ပြတဲ့စင်းဆိုပြီးတော့မှ3သိန်းကွာဟာရတယ်ဆိုပြီးတော့မှကျွန်တော်တို့တွေ့နိုင်တာဖြစ်ပါတယ်အဲ့ဒါနဲ့ပဲလူရည်တွက်တဲ့အခါမှာဘာတွေ့ရလဲဆိုရင်အပိုက်ငယ်9ပေါ့နော်921ခုမှာsorry အပိုက်ငယ်6လေးကျွန်တော်နည်းနည်းလေးရှင်းပြချင်တယ်အပိုက်ငယ်6မှာဘာပြောလဲတို့ရာတွင်နဲ့ရွာဘသည်အမိန့်တော်ကိုယွန့်သောကြောင့်လေဝိအမျိုးနှင့်ဗင်ဂျမိန်အမျိုးကိုအခြားသောအမျိုးထဲသို့တွင်း၍မရည်တွက်အမှထုံးစံကလေဝိကတော့သိချတယ်နော်ဖျားအမှုတော်ဆောင်တဲ့ရွေးချယ်ထားတဲ့တိတန့်အမျိုးနယ်ဖြစ်တဲ့အတွက်ကြောင့်လေဝိကိုတော့တခြားအစ္စရေးလူမျိုးတွေနဲ့ရောပြီးရည်တွက်လို့မရတာကတော့ဒါတော့ဓမ္မတာပဲဖြစ်ပါတယ်ဒါပေမဲ့ဗင်ဂျမိန်အမျိုးကိုမရည်တွက်ရတဲ့အကြောင်းကတော့တဲ့ဗင်ဂျမိန်လူမျိုးတွေရှိတဲ့မြို့ရွာတွေကိုတွားပြီးလူတွေကိုစစ်တမ်းကောက်ရမှာဗိုလ်ချုပ်ရွာဘအနေနဲ့အာနာတာလည်းပါတယ်ဗင်ဂျမိန်အမျိုးသားတွေပေါ်မှာမထီမဲ့မြင်ပြုရာရောက်သွားမှာစိုးတဲ့အတွက်ကြောင့်လို့တချို့ကလည်းဖော်ပြတာဖြစ်ပါတယ်အဲ့ဒါနဲ့ဘာဖြစ်လာလဲဆိုရင်ဘုရားသခင်ကဒါဝိဒ်ပြုတဲ့အမှုကိုမနှစ်သက်တဲ့အတွက်ကြောင့် prophet အဲ့ဒီခါပေါ့နော်ဒီဘုရားသခင်အသုံးပြုနေတဲ့အမှုတော်ဆောင်တစ်ပါးဖြစ်တဲ့ prophet Gad ကိုဘာပြောလဲဆိုရင်ဒါဝိဒ်ပြုသောအမှုကိုဘုရားသခင်သည်အလိုတော်မရှိသဖြင့်ဣသရေလအမျိုးကိုဒဏ်ခတ်တော်မူမည်ဖြစ်၍နော်ဒါဝိဒ်ကအကျွန်ုပ်ပြုသောအမှု၌အကျွန်ုပ်ပြစ်မှားပါပြီကိုရောကျွန်ဤအပြစ်ကိုဖြေရှင်းတော်မူပါအကျွန်ုပ်သည်အလွန်မိုက်သောအမှုကိုပြုမိပြီဟုဣသရေလsorry ဘုရားသခင်အားတောင်းပန်လေ၏လို့ပြောပါတယ်ဆိုတော့ထာဝရဘုရားသည်ဒါဝိဒ် prophet Gad ကိုခေါ်ပြီးဒါဝိဒ်ထံသို့သွားလို့ကျွန်တော်မြင်ပါတယ်ဒါဝိဒ်ကလူရေတွက်ပြီးတာနဲ့သူ့အပြစ်ကိုသူသိတယ်သူ့အပြစ်ကိုသူသိနေတယ်သူ့အမားကိုသူသိနေတဲ့အချိန်မှာဘုရားရှင်က prophet Gad ကိုစေလွှတ်ပြီးတော့မှဒါဝိဒ်ကိုဘေးသုံးဘေးရွေးခိုင်းတယ်နော်အားလုံးသိတဲ့အတိုင်းပဲမင်းဒီလူရေတွက်တဲ့အမားကိုမင်းကျူးလွန်ခဲ့ပြီဖြစ်တဲ့အတွက်ကြောင့်3နှစ်ပတ်လုံးအစာခေါင်းပါတဲ့ဘေး3လပတ်လုံးရန်သူလိုက်လို့ရန်သူရဲ့ဓာတ်ရှိမှထွက်ပြေးရတဲ့ဘေး3ရက်ပတ်လုံးကာလနာဘေးဆိုတဲ့3လုံးပေါ့နော်3လအစာခေါင်းပါမယ်ဆိုရင်3နှစ်အစာခေါင်းပါမယ်3လရန်သူလိုက်လို့ထွက်ပြေးရမယ်3ရက်ကာလနာဘေးနဲ့ကြုံမယ်အဲ့3ခုကိုရွေးလို့ဘုရားရှင်ကဒါဝိဒ်ကို prophet Gad ကနေတဆင့်ရွေးခိုင်းတာဖြစ်ပါတယ်နော်ဒါကြောင့်ရွေးရမယ်ဘေး3ဘေး3နှစ်ပတ်လုံးအစာခေါင်းပါတဲ့ဘေး3လပတ်လုံးရန်သူလိုက်၍ဓာတ်ဖြစ်လှုပ်ကြံသောဘေး3ရက်ပတ်လုံးပြည်တော်၌ကာလနာဒီဟုသော
ထာဝရဖျားကြီးဓာတ်တော်ကိုထာဝရဖျားကြီးကောင်းကင်တမန်သည်ကင်၍ဣသရေလပြည်တစ်လျှောက်လုံးကိုဖျက်ဆီးသောဘေးဆိုပြီးတော့မှဒါဝိဒ်ကဘေးသုံးဘေးနဲ့ရင်ဆိုင်ရတာဖြစ်ပါတယ်အဲ့ချိန်မှာနော်ကျွန်တော်ဘေးကောင်းစဉ်လေးမှာတော့ဘယ်လိုတတ်ထားဆိုရင်ဘေးသုံးဘေးတစ်ခုရွေးပြီးတော့နောက်ဘေးကောင်းစဉ်တစ်ခုကကျင်းမြောင်းရာမှဖျားလက်တော်သို့ဒါဝိဒ်စဉ်းစားကြည့်တယ်ဘေးသုံးဘေးဘယ်ဟာရွေးရမလဲသုံးနှစ်ပတ်လုံးအစာခေါင်းပါတာဖြစ်ခဲ့ပြီးပြီကျွန်တော်တို့နော်ဓမ္မရာဇဝင်ဒုတိယဆောင်အရာကြည့်မယ်ဆိုရင်ဓမ္မရာဇဝင်ဒုတိယဆောင်အရာကျွန်တော်တို့ကြည့်မယ်ဆိုရင်အခန်းကြီး18မှာအပိုင်ငယ်1မှာကာလအင်တန်ကြာ၍3နှစ်စေသောအခါ sorry ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး21မှာထို့နောက်ဒါဝိဒ်လက်ထက်၌3နှစ်ပတ်လုံးအစာအာဟာရခေါင်းပါသည်ဖြစ်၍ဒါဝိဒ်စဉ်းစားကြည့်တယ်ဖျားသခင်က prophet Gad ကနေတဆင့်ရွေးချယ်ခိုင်းတာကိုသုံးလုံးမှာကြိုက်တဲ့3တစ်ခုရွေး3နှစ်ပတ်လုံးအစာခေါင်းပါတာခေါင်းပါခဲ့ဘူးပြီးရှောလုဘုရင်လက်ထက်တုန်းကနော်ယောရှုနဲ့သစ္စာဂတိပြုထားတဲ့ဂိဗောင်လူတွေကိုရှောလုကတပ်ဖြတ်ခဲ့တဲ့ကိစ္စကြောင့်ဒါဝိဒ်လက်ထက်မှာအစ္စရေးနိုင်ငံမှာ3နှစ်ပတ်လုံးအစာခေါင်းပါတဲ့ဘေးနဲ့ကြုံပါတယ်မစားသာဘူးဒါဝိဒ်စဉ်းစားတယ်ဟာ3နှစ်ပတ်လုံးအစာခေါင်းပါတဲ့ဘေးရွေးမယ်ဆိုလည်းမဟုတ်ပြန်ဒါဆိုရင်3လရန်သူလိုက်တာဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး15အခန်းကြီး16မှာသူ့သားအရင်ဖြစ်တဲ့အဗက်ရှလုံလိုက်လို့ဒါဝိဒ်ကယော်ဒန်မြစ်အရှိတ်ကိုကူးပြီးတော့မဟာနိမ်မြို့အထိထွက်ပြေးခဲ့ပြီးပြီဒါလည်းမစားသာဘူးရန်သူလိုက်လို့ပြေးရတဲ့ဘေးအိုးပြစ်အိမ်ပြစ်အိတ်ကောင်းချင်းမအိပ်ရစားကောင်းချင်းမစားရနေ့သေးမလားညသေးမလားဒီစိုးတထိတ်နဲ့အသက်ရှင်ရတဲ့ဒါဝိဒ်မကြိုက်ဘူးနောက်ဆုံးရွေးစရာဘေးကတစ်ခုပဲကြံတယ်3ရက်ပတ်လုံးကာလနာဘေးဒါဝိဒ်ကသူ့သဘောနဲ့သူမရွေးဘူးဗျဒါဝိဒ်ကဖျားရွေးခိုင်းတဲ့အရာ3ခုကိုဖျားကိုပဲပြန်ရွေးခိုင်းတယ်လို့ပြောလို့ရတယ်နော်ဒါဝိဒ်ဘာလုပ်လဲကျွန်တော်ကြည့်အောင်ဒါဝိဒ်ပြန်ပြောတဲ့စကားလေးကျွန်တော်အရန်တိဆောက်စရာဖြစ်ပါတယ်နော်သူဘာပြောလဲ921မှာဘုရားသခင်ကသူပြန်ပြောတဲ့စကားလေးနော်ဒါဝိဒ်ပြောတာအရန်ကိုသင်ခန်းစာယူစရာကောင်းပါဒါဝိဒ်ကလည်းငါသည်ကျင်းမြောင်းရာသို့ရောက်လေပြီတကားဘေးချက်နှံချက်ဖြစ်နေသုံးလုံးမှာဟာလားပထမနှစ်ခုက3နှစ်အစာခေါင်းပါတာ3လရန်သူလိုက်တာမစားသာဘူးတစ်ခုပဲကြံတယ်3ရက်ဟာလားကာလနာဘေးဖြစ်တယ်ဘလို့ဖြစ်မလဲမသိဘူးဘာတွေဖြစ်မလဲ तू မသိဘူးအဲ့ကမှ तू ဘာပြောလဲဖျားထာဝရဘုရားကြီးလက်တော်သို့ရောက်ပါစေနော် तू ဆက်ပြောတယ်ဂယုဏတော်ကြီးလာ၏လူလက်သို့မရောက်ပါစေနဲ့ဒါဝိဒ်သိတယ် तू ဘာသိလဲလူလက်တော့ तू မရောက်ချင်ဘူးလူတွေကရက်ဆက်တယ်ကြမ်းကြုတ်တယ်နော်ဘာလို့အဗက်ရှလုံလက်ထဲ तू ရောက်ခံပြီးဖြစ်ခဲ့ဘူးတယ်လေမစားသာဘူးဒါဆိုဒါဝိဒ်မရောက်ချင်ဒါ तू ဘာတောင်းလဲထာဝရဘုရားလက်တော်သို့ရောက်ပါစေဂယုဏတော်ကြီးလာ၏အဲ့ချိန်မှာဒါဝိဒ်ကဘုရားသခင်ရဲ့ဂယုဏတော်ကိုခိုလုံဖို့ဖြစ်လာတယ်ဂယုဏတော်ဆိုတာခံသင့်တဲ့အတိုင်းမခံစေတဲ့အရာကိုဂယုဏလို့ခေါ်တာနောက်ဆုံးတော့ဘုရားသူ့ကိုရွေးခိုင်းတဲ့ဘေး3ဘေးကိုဒါဝိဒ်ကလိမ္မာပတ်နဲ့စွာပဲထာဝရဘုရားလက်တော်သို့ရောက်ပါစေဆိုပြီးတော့မှလှုပ်ဆောင်လိုက်တဲ့အခါမှာဘာတွေ့ကြုံရလဲဆိုရင်အပိုင်ငယ်14မှာ921မှာထာဝရဘုရားသည်လည်းဣသရေလအမျိုး၌ကာလနာကိုလွတ်လိုက်သဖြင့်တဲ့လူ9000သေလေ၏3ရက်ဘေးလို့ပဲ3နှစ်များသာကာလနာဘေးဖြစ်ရင်အစ္စရေးနိုင်ငံမှာဣသရေလလူမျိုးတောင်ကြံပါတော့မလားမသိဘူးနော်ထာဝရဘုရားကောင်းကင်တမန်ရောက်လာပြီးတော့မှတရားစီရင်တဲ့အခါမှာ3ရက်အတွင်းမှာ9000သေတာ9000စဉ်းစားကြည့်ကျွန်တော်တို့ COVID-19 တတိယလိုင်းကြတဲ့အခါမှာရန်ကုန်မြို့မှာအသက်ပေါင်းမြောက်များစွာဆုံးရှုံးပါတယ်ကျွန်တော်တို့ချစ်တဲ့ခင်တဲ့သူတွေဒီပင်လေနော်ယုံကြည်သူများဒီပင်လေဒီတတိယလိုင်းမှာဖိတ်စင်မှုကျွေလွှင့်မှုတွေကျွန်တော်ကြုံရတယ်နော်
မလွယ်ဘူးလူ9000ဟလာလူကဗျာအိုပြီးနာပြီးတော့မှတည်သွားတယ်ဟလာဟိုဒီအချိန်မှာအသက်80 90အရွယ်အဖိုးဖွားတယောက်ဆုံးနေဆိုလူတွေကစိတ်တော့မကောင်းဘူးဗျာဖိုးဖွားဆုံးသွားတယ်ဒီလောက်ပဲဒါပေမဲ့ကျမ်းမာရေးတောင်မီနေတဲ့လူတယောက်နော်ကားမတော်တဆမှုလားဒါမှမဟုတ်ရင်လဲဟလာနေပူကျဲထဲမှာဟလာရှောက်သွားပြီးအိမ်ပြန်လာတာနဲ့ရေခဲရေတောက်ပြီးအုံနောက်သွေးကြောပြတ်တာလားအဲ့လိုမျိုးမတော်တဆနဲ့ဗျာနော်ရုပ်တရက်ဆိုသူတို့ဆုံးပါတယ်ဆိုရင်ကျွန်တော်အားလုံးကစုတ်တတ်နှမျောလိုက်တာငငယ်လေးပဲရှိသေးတယ်အရွယ်ကောင်းလေးမိဘတွေကဘလောက်တောင်နှမျောမလဲတူတီတော်သားတူတီတော်သမီးကျွန်တော်ပြောလိုက်မယ်ဆိုတော့ပြောချင်တာကအခုစဉ်းစားကြည့်လေအစ္စရေးနိုင်ငံမှာစစ်တေဘာတွေတိုက်ပြီးတော့မှလူတွေသေတယ်ဆိုတာကစစ်တိုက်ထွက်ပြီးဆိုကြတဲ့ကဘလို့လဲကြံရင်သူမိသားစုကစိတ်နှလုံးသားပိုင်းဆိုင်မှာပြင်ဆင်သားပြီးသားနော်စစ်သွားတိုက်တဲ့ငါသားဆုံးနိုင်တယ်ငါခင်မွန်းတဲ့ဆုံးနိုင်တယ်ငါအဖေဆုံးနိုင်တယ်ဒါပေမဲ့ဒီချိန်တိုင်းမှာတော့ရုပ်တရက်ကြီးဖြစ်သွားတာလေကျွန်တော်ထင်တယ်အစ္စရေးလူမျိုး9000ကသေသွားတယ်ဗျာစိုင်းမစင့်ဘုံမစင့်တချို့ဆိုအိတ်နေနဲ့သေသွားတာလည်းဖြစ်နိုင်တယ်တချို့လမ်းလျှောက်နေနဲ့သေသွားတာလည်းဖြစ်နိုင်တယ်ကက်ယောဂကြတာသူတို့တောင်မှဘယ်လိုပုံစံမျိုးနဲ့အသက်ထွက်သွားမှန်းတော့သူတို့သိချင်မှသိလိမ့်မယ်ဆိုတော့ကျွန်တော်ပြောချင်တာတော်တော်လေးကိုခံစားလိုက်ရမယ်နော်9000ဆိုတဲ့ကိန်းကနန်းကအဲ့ဒီခေတ်ကာလအနေထားနဲ့ဆိုမနေမနှောကျွန်တော်ဘာလို့ပြောလဲဆိုရင်ဒါကျွန်တော်လေ့လာတွေ့ရှိတဲ့အရာပေါ့ကျွန်တော်ဒီကောင်းကင်တမန်နေဟလာ385,000သောအာရှုရိလူတွေကိုတတ်တာနဲ့ပတ်သက်ပြီးကျွန်တော်ကြည်ရင်းနဲ့နော်ခရစ်တော်ယေရှုဖခင်ကဂေသရှမန်ဥယျာဉ်မှာပြောတာကိုငါအလိုရှိလို့ငါအဖစီကတောင်းရင်ကောင်းကင်တမန်12တက်တောင်ဖခင်ငါအဖပေးနိုင်တယ်လို့ပြောတာနော်အဲ့ဒီကောင်းကင်တမန်12တက်ကိုကျွန်တော်တို့တွက်ချက်ကြည့်လိုက်တယ်ကိန်းကနမနေမနှောနော်ဆိုတော့အဲ့ဒီကနေကျွန်တော်ပြောချင်တာပါလေအဲ့ဒီခေတ်တုန်းကခရစ်တော်လက်ထက်မှာတဲ့ကဘာပေါ်မှာရှိတဲ့လူဦးရေဟာလက်ရှိအမေရိကန်နိုင်ငံမှာရှိတဲ့လူဦးရေလောက်ပဲတန်း300ကျော်ပဲနော်တကဘာလုံးလူဦးရေကိုပြောတာနော်ခရစ်တော်လက်ထက်တုန်းကတော့မှတန်း300ကျော်ဆိုတော့ဒါဝိဒ်လက်ထက်ဆိုမိတ်ဆွေစဉ်းစားကြည့်ပေါ့အစ္စရေးနိုင်ငံမှာလူ9000သေတယ်ဆိုတော့မိတ်ဆွေစဉ်းစားကြည့်နည်းနော်ဆုံးရှုံးမှုမဟုတ်ဘူးဒီ9000အရေအတွက်ကိုပြန်ရဖို့ဆိုအချိန်ကြာကြီးပြန်ဆောက်အောင်ဆိုတော့9000သေသွားတယ်နော်ကျင်းမြောင်းရာမှာဘုရားလက်တော်တို့ဂိူနာတော်ကြီးမားတဲ့လက်တော်ကာလနာလွှတ်လိုက်တဲ့အခါမှာလူ9000သေသွားတယ်နောက်ထပ်ခေါင်းစဉ်တစ်ခုကျွန်တော်ဖော်ပြမယ်အဲ့ဒါကတော့ပြုတ်သူဒါဝိဒ်နဲ့ပြက်သူဣသရေလတကယ်တော့အမားလောက်တာအပြစ်လောက်တာဒါဝိဒ်ပါဒါဝိဒ်ဆိုတဲ့ရှင်ဘုရင်ကြီးဟာလူကိုရေတွက်တယ်နော်ခံလိုက်ရတာကဣသရေလပြည်သူပြည်သားကျွန်တော်အသင်းတော်ကဆရာတန့်စင်ဘာသာပြန်တဲ့နော်အဆုံးသက်ကောင်းဆိုတဲ့စာအုပ်မှာတော့စာရေးဆရာဖြစ်တဲ့ဒေးဗစ်ဝေါင်ကဗာပြောထားလဲဆိုရင်အုပ်ဆိုးသူဘုရင်နဲ့အုပ်ဆိုးခံတိုင်းသူပြည်သားဆိုတာဓာတ်ရိုက်အချိုးကျတယ်ခွဲလို့မရဘူးမိအထားခေါင်းတွဲနဲ့အနောက်ကအတွဲတွေလိုပဲခေါင်းဆောင်အသုံးမကျရင်လည်းငယ်သားခံဖို့ဖြစ်တယ်လို့ငယ်သားအသုံးမကျရင်လည်းခေါင်းဆောင်ခံဖို့ဖြစ်တယ်တို့ကအညမညသူသားတွေကိုသားတွေမရှိဘူးနော်တပည့်ကောင်းရင်လည်းဆရာခေါင်းဆောင်ကဆန်းခေါင်းဆောင်ကောင်းရင်လည်းငယ်သားတွေကဆန်းခေါင်းဆောင်မကောင်းရင်လည်းငယ်သားတွေခံငယ်သားတွေမကောင်းရင်လည်းခေါင်းဆောင်ခံအဲ့ဒီသဘောတရားဖြစ်တယ်ဆိုတော့အဲ့ဒီအမှားကြောင့်နော်လူ9000သေသွားတယ်ဒီကနေဝิญဉ်ပိုင်းဆိုင်သင်ခန်းစာကျွန်တော်ပေးချင်ပါတယ်မိတ်ဆွေနဲ့ကျွန်တော်ရဲ့အမှားကြောင့်ကို့အမှားကြောင့်ကိုအဖိုးခပေးရတဲ့သူမဖြစ်ပါစေနဲ့ကိုယ့်ရဲ့အမှားကြောင့်တစုံတစ်ယောက်တော့သူကျွန်တော်တို့ ਨੇ ပတ်သက်ကြောင်းကျွန်တော် ਨੇ ထိတွေ့ဆက်ဆံတဲ့တော်ဆက်တဲ့သူတလေတဲ့စီးတဲ့လူတခီးသွားတဲ့သူတွေကိုမထိခိုက်မနစ်နာစေပါနဲ့လို့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အခုဒါဝိဒ်အဖိုးခပေးလိုက်ရတယ်တချို့ကတော့ပြောပါလိမ့်မယ်ဟာဒါဝိဒ်ကအပြစ်လုပ်ပေမဲ့သေတာသူ့အမျိုးတွေမှမပါတာသေသွားတာကတိုင်းသူပြည်သားတွေသူဒီလောက်ခံစားမှာမဟုတ်ဘူးအားလုံးသိပါတယ်ဒါဝိဒ်ဟာရှက်ဖတ်ခင်းလို့ခေါ်တဲ့တိုးထိန်ဘုရင်တစ်ပါးဖြစ်တယ်သူဟာဟာလာဘုရားသခင်ကရှင်ဘုရင်မဖြစ်ခင်သူ့ကိုတိုးထိန်ရတိုးချန်တဲ့ကရွေးကောက်ခဲ့တာဖြစ်တယ်ဒါသူကငယ်ရွယ်စဉ်တိုးကြောင်းသားဘဝကလေးကကလေးရှိတဲ့တိုးမတွေပဲဖြစ်နော်တိုးထီးတွေပဲဖြစ်တိုးငယ်တွေပဲဖြစ်အရွယ်ပေါင်းစုံတိုးတွေကိုထိန်းချောင်းပြီးတော့မှသူကပြုစုယူရခဲ့တာဖြစ်တယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး7မှာကျွန်တော်သိပါတယ်နော်ရှင်သိလက်ဝင်လက်ကနေအန်တရာပြုချင်းခံရတဲ့တိုးတငယ်လေးတွေကိုဒါဝိဒ်ကသူ့ရဲ့အသက်အန္တရာယ်ကိုဗဒဏမထားဘဲနဲ့တိုးထိန်တယောက်ရဲ့နှလုံးသားနဲ့ဘာလို့ဆိုရင်
ကဲတင်တာကိုနော်ကုညီမဆတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာကလူ9000တည်သွားတယ်ဒါဝိဒ်ရဲ့သားတော်သမီးတော်တွေဒါဝိဒ်ရဲ့ဟလာအကိုတော်တွေညီတော်တွေတယောက်မှမတည်ပါဘူးဒါပေမဲ့ဒါဝိဒ်ကတိုးထိန်တယောက်ဖြစ်တဲ့အတွက်ကြောင့်တိုးထိန်နှလုံးသားကိုပိုင်ဆိုင်ထားတဲ့ဘုရင်တယောက်ဖြစ်တဲ့အတွက်ကြောင့်သူ့အမျိုးအနွယ်တွေသူ့ဆွေတွေမျိုးတွေတည်တာထက်ဒါဝိဒ်ကတိုင်းသူပြည်သားတည်တာကိုအမတန်မှနာကျင်ရတဲ့ဘုရင်တစ်ပါးဖြစ်ပါတယ်တိုင်းသူပြည်သားကိုတလောက်တောင်ချစ်တဲ့ဘုရင်ဖြစ်ပါတယ်ဒါကြောင့်သူ့ပါဇက်ကပြောတဲ့စကားကျွန်တော်အရန်ဒီဆောက်เสียဖြစ်တယ်အပိုက်ငယ်ဆက်ခွန်ပါ927ဆက်ခွန်ပါဒါဝိဒ်ကလည်းပြည်သားတို့ကိုရေတွက်စေခြင်းကစီရင်တော်သူကအကျွန်ုပ်ဖြစ်ပါသည်မဟုတ်လောလူရေတွက်ခိုင်းတာကျွန်တော်လေဤသိုးတို့မူကားအဘယ်သို့ပြုမိပါသနည်းဒီသေသွားတဲ့9000ဣသရေလပြည်သူပြည်သားလို့ဒါဝိဒ်မပြောဘူးနော်တိုးထိန်နှလုံးသားရှိတဲ့ဒါဝိဒ်ကသူ့ရဲ့တိုင်းသူပြည်သားတွေကိုတိုးကလေးတွေကဲ့သို့တန်ဖိုးထားတယ်ဗျတိုးတကောင်တောင်မှဗျာရှင်သစ်လက်ဝင်လက်ပါဖို့တောင်တရိษံအသက်ဝိညာဉ်မရှိတဲ့တိုးတကောင်တောင်မှရှင်သစ်လက်ထဲဝင်လက်ထဲပါသွားတာတောင်မှအသက်အန္တရာယ်ဗဒနာမထားဘဲနဲ့မရရအောင်လိုက်ကဲတဲ့ဒါဝိဒ်ဟာဒီလူ9000အတွက်တိုးကဲ့သို့သူသဘောထားတဲ့တန်ဖိုးထားတဲ့လူ9000အတွက်ဘလောက်တောင်ခံစားရမလဲဆိုတော့မိတ်ဆွေစဉ်းစားကြည့်ပါသူပါဆက်ပြောလေကိုရောဤလူတို့ကိုဒဏ်ခတ်ခြင်းကလက်တော်ကိုသူတို့အပေါ်သို့ရောက်စေတော်မူပါနှင့်အကျွန်ုပ်နှင့်အကျွန်ုပ်အဆွေမျိုးပေါ်သို့ရောက်စေတော်မူပါသူဆုတောင်းတာကြမ်းတယ်နော်ဒါဝိဒ်အမျိုးတွေကြားရင်တော့မျက်ခုံးလှုပ်မယ်နဲ့တူတယ်တော့ဒါဝိဒ်ဘယ်လောက်ပြောလဲဒီအပြစ်မရှိတဲ့သိုးတွေပေါ်မှာအစ္စရေးနိုင်ငံပြည်သူပြည်သားတွေပေါ်မှာဘေးဒဏ်ကြားရောက်တာထက်ကျွန်တော်နဲ့ကျွန်တော်အဆွေမျိုးပေါ်မှာဘေးဒဏ်ရောက်ပါစေပြောချင်တာကဒါဝိဒ်ဟာသူ့ကြောင့်သူများထိခိုက်နစ်နာမှာသူလုံးဝမလိုချင်ဘူးပြောချင်ကိုဖြစ်ရင်ကိုခံမယ်သူမှားတဲ့အတွက်ကြောင့်ရုပ်ဆွာဆုံးခံရရင်သူတယောက်တည်းခံလို့မလုံလောက်ရင်တော့သူဆွေမျိုးသားချင်းတွေခံပြဘာမှမဆိုင်တဲ့တိုင်းသူပြည်သားတွေဒီကပ်ဘေးနဲ့အသက်ဆုံးရှုံးတာသူမလိုချင်တဲ့ပုံကိုတယောက်ဖြစ်တယ်ကျွန်တော်ဒီယူဒရှင်မြေဟေစကိနဲ့တော့အရန်ကွာတယ်နော်ဟေစကိကို prophet ဟေရှာယကဘာလာပြောလဲနော်ဘာဗလုန်နိုင်ငံကကိုယ်စားလှယ်လာတဲ့အခါမှာနန်းတော်မှာရှိတဲ့အရာတွေဗိမာန်တော်မှာရှိတဲ့အရာတွေအားလုံးတိုင်းပြည်တစ်ပြည်လုံးမှာရှိတဲ့အရာတွေအားလုံးထုတ်ကြွားလိုက်တဲ့အတွက်ကြောင့်နော်ယေရုရှလင်မြို့မှာမကြခင်ဘေးနဲ့ကြုံမဲဆိုတဲ့အကြောင်းကိုပြောတယ်ဒါပေမဲ့ဒီဘေးဟာတင့်လက်ထက်မှာမဖြစ်ဘူးတင့်နောက်ကစက္ကံမဲ့လူတွေလက်ထက်မှာဖြစ်မယ်လို့ပြောတဲ့အခါမှာရှင်ဘင်ဟေစကိဘာပြောလဲကျွန်တော်လက်ထက်မှာမဖြစ်ရင်ကောင်းပါပြီလို့သူကပြောတာဘလောက်အတကြည့်လဲကိုတော့ပဲကြည့်တယ်နော်ဒါဝိဒ်ကအဲ့လိုလူမဟုတ်တိုးတို့မူကားအဘယ်သို့ပြုမိပါသနည်းအပြစ်ဒဏ်ဟာကျွန်တော်နဲ့ကျွန်တော်အမျိုးပေါ်မှာရောက်ပါစေဆိုတော့ဒါဝိဒ်ကဘုရားသခင်ရှေ့မှာသူတောင်းဆိုခဲ့တာဖြစ်ပါတယ်နော်အဲ့လိုတောင်းဆိုတဲ့အတွက်ကြောင့်ကျွန်တော်ကျမ်းစာလေးဆက်ကြည့်မယ်ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး21เนาะကျွန်တော်တို့အပိုက်ငယ်10မှာ sorry အပိုက်ငယ်18မှာထိုအခါဒါဝိဒ်သည်သွား၍ယေဗုသိလူအယောနာဤကောက်နယ်တလင်း၌သာရဘုရားအဖို့ရစ်ပလင်ကိုတီစေခြင်းကပြောရမည်အကြောင်းဘုရားသခင်၏ကောင်းကင်တမန်သည်ဂတ်ကိုမှားထားသဖြင့်လူ9000တည်ပြီးပြီကောင်းကင်တမန်ကလက်ကိုမြောက်ထားတဲ့အတွက်ဓာတ်နဲ့မိုးထားတဲ့အတွက်ကြောင့်ဓာတ်ကိုမြောက်ထားတဲ့အတွက်ကြောင့်တည်နိုင်သေးတယ်တော့ဒီတရားစီရင်ခြင်းဘေးရပ်တန့်ဖို့ရန်အတွက်ဒါဝိဒ်ကစန္ဒပြုတ်နေပြီအဲ့ချိန်မှာဒုတိယခေါင်းစဉ်ကိုကျွန်တော်တို့ရောက်လာတာဖြစ်ပါတယ်အဲ့ဒါကတော့ဘာလဲအလိုတော်အတိုင်းပြုခြင်းကြောင့်ပေးလူသောအဖိုးခစောတုန်းကတော့အလိုတော်မသိပဲပြုခြင်းကြောင့်ပေးရသောအဖိုးခလူ9000တည်သွားတယ်ဒါဝိဒ်နှလုံးသားမှာတကယ်ကိုကြေကွဲဝမ်းနည်းစရာဖြစ်သွားတယ်ဒီအဖိုးခဒီတိုင်းသူပြည်သားတွေဆုံးသွားလို့တည်သွားတဲ့ဟလာအချိန်မှာခံစားရတဲ့နှလုံးသားကြေကွဲတဲ့ဟလာအမှုရာဟာဒါဝိဒ်အလိုတော်ကိုမသိပဲလုံမိတဲ့အတွက်ကြောင့်ပေးလိုက်ရတဲ့အဖိုးခဖြစ်ပါအဲ့ဒါနဲ့နော်ဘုရားသခင်ကနေတဆင့်ကောင်းကင်တမန်ကနေတဆင့် prophet gad ကနေတဆင့်ဒါဝိဒ်စီမှာဘာရောက်လာလဲဒါဝိဒ်အယောနာရဲ့ကောက်နယ်တလင်းကိုသွားယေဗုသိလူအယောနာရဲ့ကောက်နယ်တလင်းကိုသွားအဲ့နေရာမှာရစ်ပလင်သွားတဲ့အဲ့မှာရစ်ပလင်တဲချင်းအဖြစ်ယခုတက်ရောက်နေတဲ့ဘေးကိုဘုရားသခင်ကရပ်တန့်ပေးမှာဖြစ်ပါတယ်ဆိုလို့ရှိရင်ရန်ငိမ့်ချင်းရဲ့ token လို့တချို့ကျမ်းစာပညာရှင်တော့ပြောတယ်နော် token of reconciliation လို့ပြောတာရန်ငိမ့်ချင်းရဲ့သင်္ကေတရန်ငိမ့်ချင်းရဲ့အမတ်လက္ခဏာအနေနဲ့ဒါဝိဒ်ကအယောနာကောက်နယ်တလင်းမှာ
ရစ်ပလင်တဲဖို့အတွက်ရစ်ပူဇော်ဖို့အတွက်ဖျားရှင်ကဒါဝိဒ်ကိုစေခိုင်းတာဖြစ်ပါတယ်ပြန်ပြောမယ်ဖျားသခင်ကနေကောင်းကင်တမန်ကနေ prophet gad ကနေရှင်ပြန်ဒါဝိဒ်စီမှာဖျားသခင်ရဲ့အမိန့်တော်ရောက်လာတာဖြစ်ပါတယ်အဲ့ဒါနဲ့ဒါဝိဒ်လည်းဘာလုပ်လဲနော်အမိန့်တော်အတိုင်းဒါဝိဒ်သည်သွားလေ၏တဲ့အယောနာရဲ့ကောက်နယ်တလင်းကိုရောက်သွားတယ်ရောက်သွားတဲ့အခါမှာဒီနံပါတ်2ရဲ့ပထမခေါင်းစဉ်ပေါ့နော်ကျွန်တော်နံပါတ်ကကြီးကိုကျွန်တော်ဖော်ပြပေးခြင်းအဲ့ဒါကတော့ဘာလဲဆိုရင်ဒါဝိဒ်ဤအခွင့်အာဏာကိုသုံး၍ပြုနိုင်သောအရာပြန်ပြောမယ်ဒါဝိဒ်ဤအခွင့်အာဏာကိုသုံး၍ပြုနိုင်သောအရာကျွန်တော်တို့ဒီမြန်မာနိုင်ငံမှာပွင့်လင်းရာသီလို့ခေါ်တဲ့เนาะဒီမီးလောင်ကျွမ်းမှုတွေအဖြစ်များတဲ့နွေရာသီရောက်လာပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဒီမိသက်ဌာနကပဲဖြစ်ဖြစ်ရက်ွက်မှာရှိတဲ့ရက်ွက်လူကြီးတွေကပဲဖြစ်ဖြစ်ဒီမော်တော်ကားတွေပေါ်မှာလောက်စပီကာတင်ပြီးတော့မှတချင်းလေးတွေဖွင့်တယ်အဲ့ဒါပါဆိုရင်တခိုးဓမြထက်ရန်သူမျိုး၅ပါးဖြစ်တဲ့တခိုးဓမြထက်ဆိုးတဲ့ရန်သူပေါ့အဲ့ဒါကတော့မီးဆိုပြီးတော့မှသူတို့တချင်းဖွင့်လေးဖွင့်တာရှိတယ်အဲ့ရန်သူမျိုး၅ပါးကဘာတွေလဲဆိုရင်ရေပါတယ်နော်ရေဘေးမီးဘေးပြီးရင်မင်းဘေးတခိုးဘေးနောက်မချစ်မနစ်သက်သူရဲ့ဘေးတချို့ကတော့စကလုံးဖလှယ်ပြီးတော့မချစ်မနစ်သက်သူရဲ့ဘေးလို့ပြောခါမှာအမွေခံဆိုးရဲ့ဘေးနော်အမှတွေ့ရတယ်လူတွေကိုနှိပ်စက်လူတွေကိုဖျက်ဆီးတတ်တဲ့ရန်သူမျိုး၅ပါးရေပါတယ်မီးပါတယ်မင်းပါတယ်တခိုးပါတယ်မချစ်မနစ်သက်တဲ့သူတကယ်တော့ဒါဝိဒ်ကကျွန်တော်မြန်မာလူမျိုးတွေပြောတဲ့စကားအရဆိုရင်ရန်သူမျိုး၅ပါးစရင်ထဲမှာပါနေတဲ့သူလို့ပြောလို့ရတယ်ရှင်ဘုရင်ဘာလို့လဲဆိုရင်နော်ရှင်ဘုရင်တယောက်ဟာသူလက်ညှိုးထိုးတဲ့နေရာမှာရေဖြစ်လို့ရတယ်သူယူချင်တာကိုယူလို့ရတယ်သူလှုပ်ချင်တာကိုလှုပ်လို့ရတယ်သူ့ထက်အကြီးမှမရှိတော့တာနော်ဘုရားသခင်တော့သူ့ထက်ကြီးပြီမဲ့အသွေးသားခန္ဓာကိုယ်နဲ့ရှိတဲ့လူတွေထဲမှာသူကအခွင့်အာဏာအကြီးဆုံးပုဂ္ဂိုလ်ဖြစ်တယ်သူလုပ်မယ်ဆိုလုပ်မယ်မလုပ်ဘူးဆိုမလုပ်ဘူးယူမယ်ဆိုပေးရမှာပဲသူ့ကိုဘယ်သူမှသူ့ရဲ့အခွင့်အာဏာကိုလွန်ဆန်ဖို့ဆိုတာမလွယ်ကူတဲ့ကိစ္စဖြစ်တယ်ဒါကြောင့်ကောင်းကင်တမန်က prophet gad ကိုဒါဝိဒ်ကိုအယောနာကောက်နယ်တလင်းကိုတွားပြီးအဲ့ဒီကောက်နယ်တလင်းမှာရစ်ပလင်တဲပြီးရစ်ပူဇော်ပါလို့ခိုင်းတဲ့အတွက်ကြောင့်ဒါဝိဒ်သည်ရှင်ဘုရင်ဆိုတဲ့အခွင့်အာဏာကိုတုံးပြီးတော့မှအယောနာကောက်နယ်တလင်းကိုတွားမယ်နောက်ဖြစ်ချင်တော့အယောနာဆိုတာကအစ္စရေးလူမျိုးမဟုတ်ဘူးလေယေဗုသိလူတပါးအမျိုးသားဘာဖြစ်ဖြစ်အတိတ်ကာလတုန်းကခါနန်ပြည်မှာရှိခဲ့တဲ့ဘာခေါ်မလဲဒေသခံအရင်အခြားကြီးတွေ native တွေဖြစ်ပေမဲ့အခုချိန်မှာတိုင်းပြည်တစ်ပြည်လုံးကိုသိမ်းပိုက်ထားတာအစ္စရေးလူမျိုးတွေဖြစ်တာဘာဖြစ်ဖြစ်ယေဗုသိလူမျိုးတွေရဲ့စိတ်ထဲမှာတော့နော်အစ္စရေးလူမျိုးတွေကသူတို့ရဲ့အရှင်သခင်ကဲ့သို့ဖြစ်နေတာဖြစ်တယ်ဒါကြောင့်ကျွန်တော်မြင်ပါတယ်ဒါဝိဒ်ကရှင်ဘုရင်အမိန့်နဲ့အယောနာကောက်နယ်တလင်းကိုရစ်ပလင်တဲဖို့အတွက်အမိန့်အာဏာနဲ့အတင်းအဓမ္မသိမ်းမယ်ဆိုရင်လေတပါးမျိုးသားတစ်ယောက်ဖြစ်ရှာတဲ့ယေဗုသိလူအယောနာအနေနဲ့ငင်းပင်နိုင်စွမ်းမရှိဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြချင်တာဖြစ်တယ်เนาะဒါကြောင့်အပိုက်ငယ်19အရเนาะမင်းမိတ်နဲ့ဒါဝိဒ်သိမ်းလို့ရတယ်เนาะကျွန်တော်တို့ဂတ်ဆင့်ဆိုတော့ထာဝရဘုရားအမိန့်တော်အတိုင်းဒါဝိဒ်ဒီတွားလေဤသူသိမ်းလို့ရတယ်နောက်217 4နဲ့6ထပ်ပြောမယ်ဆိုရင်ကျွန်တော်ပြောတာတစ်ချက်ကြော်သွားရနော်ပထမတစ်ချက်အပိုက်ငယ်19မှာကျွန်တော်ပြောချင်တာထာဝရဘုရားအမိန့်တော်နဲ့သိမ်းလို့ရတယ်အယောနာကြီးဖျားကမင်းလေကွက်မှာမင်းကောက်နယ်တလင်းမှာရစ်ပလင်တဲပြီးရစ်ပူဇော်ခိုင်းတယ်လက်ရှိငါတို့နိုင်ငံမှာဖြစ်နေတဲ့ကာလနာပြီးငိမ့်ဖို့အတွက်ရစ်ပလင်တဲရမယ်အဲဒါကြောင့်ထာဝရဘုရားငါဒီကိုလာချင်လို့လာတာမဟုတ်ဘူး prophet gad ကကောင်းကင်တမန်ကနေတဆင့်ဘုရားသခင်ဆင့်ဆိုတဲ့အမိန့်ကိုငါ့ကိုပြောလို့ငါရောက်လာတယ်ဆိုပြီးတော့မှထာဝရဘုရားရဲ့အမိန့်နဲ့ဒါဝိဒ်ကသိမ်းပိုက်လို့ရတယ်ဒုတိယကျတော့ဒါဝိဒ်ကသူ့ရဲ့ရှင်ဘုရင်အမိန့်စောစောကျွန်တော်ပြောသွားတဲ့အကျယ်တဝင့်ပြောသွားတဲ့မင်းမိတ်နဲ့ဒါဝိဒ်ကသိမ်းပိုက်လို့ရတာဖြစ်ပါတယ်ဘာလို့လဲဆိုရင်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး7အပိုက်ငယ်4နဲ့6မှာဘာသေရှေဘကိုပြစ်မှားမဲ့ကိစ္စဖြစ်လာတဲ့အခါမှာဒါဝိဒ်ကလူလွတ်ပြီးတော့အိမ်အောင်ရှိတဲ့မိမတယောက်ကိုခေါ်ခိုင်းတယ်အဲ့လိုပဲသူ့ယောက်ျားကိုလည်းရှေ့တန်းကနေနောက်တန်းပြန်လာဖို့သူ့မင်းမိတ်နဲ့သူခေါ်တယ်ကျွန်တော်ပြောချင်တာမင်းမိတ်ဆိုတာတော်တော်လေးကိုဩဇာအာဏာကြီးတာဖြစ်ပါတယ်
ထိုင်ဆိုထိုင်ထဆိုထထဆိုထထိုင်ဆိုထိုင်ပါးစပ်ပိတ်ဆိုပိတ်လက်မြောက်ဆိုမြောက်မင်းမိတ်ကိုဘယ်သူမှမလွန်ဆန်နိုင်မကျွန်တော်တို့တင်းချိုင်းတွေပြောင်းတဲ့အခါမှာတော့မှခုကျွန်တော်တို့ဒီအသက်ရှင်နေတဲ့အချိန်မှာတော့ဗျာကျွန်တော်ဒီမြို့ဝကျွန်းပေါ်မှာဆိုကျွန်တော်မကြာခဏသတင်းတွေတက်လာတယ်လေတစ်ဖက်ရွာကလူသေးတယ်တင်းချိုင်းကိုအလောင်းပို့တဲ့အခါမှာသွားเสียလမ်းကုန်းလမ်းဆိုလို့ရှိနေတဲ့ရွာကိုဖြတ်သွားရမယ်အဲ့ခါမှာရွာလူတွေကအလောင်းဖြတ်ရင်ရွာနာတယ်ဆိုပြီးတော့မှပိတ်ထားတယ်ဗျာလူအင်အားနဲ့ဒီဘက်ကလူတွေကလည်းရေလမ်းနဲ့မသွားနိုင်ဘူးဒီလမ်းနဲ့ပဲသွားမယ်ဆိုပြီးတော့မှမိုးစင်ပေါင်ဆက်သုံးခဲ့တဲ့ကုန်းလမ်းနဲ့ပဲသွားမယ်ဆိုပြီးတော့မှအလောင်းကြီးကရွာလဲကောင်းပါတော့ဒီတိုင်းပဲတဖြည်းဖြည်းနဲ့ပုတ်ပြတ်လာလိမ့်မယ်ဗျာအားနဲ့သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကဝင်ရောက်ဖြည့်ရှင်းရတဲ့သတင်းတွေကျွန်တော်တွေ့ရတယ်ကျွန်တော်ပြောချင်တာကနော်လူသေးကိုရွာထဲမှာဖြတ်ရင်မြို့ထဲမှာဖြတ်ရင်မြို့နာတယ်ရွာနာတယ်ဆိုတဲ့အယူတွေရှိတယ်ဆိုတော့တခါတော့ကျွန်တော်မိတ်ဆွေတယောက်ဖခင်သူဖခင်ကဇော်ဘာကြီးကုန်းတင်းချိုင်းမှာဟလာမြုပ်ထားတဲ့သူဖြစ်ပါတယ်ဒါပေမဲ့တင်းချိုင်းပြောင်းဖို့ဖြစ်လာတဲ့အခါမှာအဲ့ဒီတင်းချိုင်းအုပ်ကူဟောင်းကိုဖောက်ပြီးတော့မှသူ့ဖခင်ရဲ့အယိုးတွေကိုပြန်ထုတ်အုံရည်နဲ့ဆေးနော်ဒီကျွတ်အိတ်ထဲမှာထည့်ပြီးတော့သူကမေမြို့ကိုပြန်တည်ပြီးတော့မှမေမြို့မှာရှိတဲ့သူ့အမေရဲ့အုပ်ကူနားမှာသူ့အဖေရဲ့အယိုးအိုးကိုထည့်မြုပ်ပြီးတော့မိဘနှစ်ပါးကိုအတူတူသူကဟလာတင်းချိုင်းမှာတနေရာထဲမြုပ်ဖို့ပေါ့လူအနေနဲ့ကြည့်မယ်ဆိုရင်နော်ကျမအယိုးသေးလာပါတယ်ဟလာကျမအဖေရဲ့အယိုးသေးလာပါဆိုယထာပေါ်မှာကြီးညာပြီးတည်ရင်ပြဿနာတက်နိုင်တယ်နော်သူများကြိုက်မှာမဟုတ်ဘူးဒါပေမဲ့သူကတင်းချိုင်းပြောင်းတဲ့အာနာပိုင်အဖွဲ့အစည်းရဲ့တရေဝင်အမိန့်စာပြန်တန်းနော်ပါတဲ့အခါမှာနော်သက်ဆိုင်ရာကျွန်တော်ထင်တယ်ယထာတွဲထိန်းတွေပဲဖြစ်ဖြစ်ဘူဒါယုံကလူတွေဖြစ်ဖြစ်သူတို့တရေဝင်အသိပေးပြီးသူတည်တဲ့အခါမှာဘယ်ရောက်သွားလဲဆိုရင်မင်းမျိုးကိုရောက်သွားတာဖြစ်ပါကျွန်တော်ပြောစားမင်းမိတ်ကအဲ့လောက်ထိကြီးတာကိုတင်းချိုင်းနေပြောင်းနေဆိုဘာလို့လဲသက်ဆိုင်ရာမြို့နယ်ဟလာအုပ်ချုပ်ရေးမှူးကတင်းချိုင်းမှာစာတော့ဖတ်တာပဲနော်စာဖတ်ပြီးတော့မှတင်းချိုင်းနေပြောင်းနေဒီနတ်ဆိုးဝင်ကြီးဇိုးတွေကတော့ကျွန်တော်မြင်ပါတယ်လူတွေကိုလှည့်စားတဲ့အနေနဲ့အပြောင်းပြပါလိမ့်မယ်ဒါတေချာတခုကတော့တေပြီးတဲ့လူရဲ့ဝင်ကြီးကတော့ငရဲသွုံမကောင်းငင်ရောက်ပြီးပြီဖြစ်တဲ့အတွက်ကြောင့်လောကမှာအသက်ရှင်တဲ့သူတွေကဘယ်အခွင့်အာဏာနဲ့မှသူတို့ကိုရွေ့လျားအောင်လုပ်လို့မရဘူးဆိုတာတော့ကျွန်တော်တို့ခရိယန်ယုံကြည်ချက်အရကျွန်တော်တို့သိနိုင်တာဖြစ်ပါတယ်ဆိုတော့ပြန်ပြောမယ်ဒါဝိဒ်သည်အခွင့်အာဏာကိုသုံးပြီးအယောနရဲ့ကောက်နယ်တလင်းကိုတင်လို့ရတယ်ဟေးငါမှဖျားအမိန့်ပါလာတယ်မင်းလေခွက်ငါ့ကိုပေးငါမှငါဆိုတဲ့ရှင်မင်းအမိန့်ရှိတယ်မင်းလေခွက်ငါ့ကိုပေး तू မလုပ်ပါဘူး तू မလုပ်ပါဘူးဒုတိယတစ်ချက်နဲ့နောက်ဆုံးပေါ့နံပါတ်ခါကွေဒါဝိဒ်၏အဖိုးခပေးပြုခဲ့သောအရာပထမတစ်ခုကဒါဝိဒ်၏အခွင့်အာဏာကိုသုံး၍ပြုနိုင်သောအရာဖျားအခွင့်အာဏာကိုဆွဲကင်ရင်ကင်မကင်ရင်ကိုယ့်ရဲ့ကိုယ်ပိုင်အခွင့်အာဏာနဲ့အယောနာကောက်တဲ့တလင်းကိုဒါဝိဒ်ယူလို့ရတယ်ဒါပေမဲ့ဒါဝိဒ်ဘာလုပ်လဲအခွင့်အာဏာကိုမသုံးဘဲနဲ့ဒါဝိဒ်ဟာအဖိုးခပေးပြီးသူလုပ်ခဲ့တဲ့အရာရှိပါတယ်နော်ဘာလို့လဲဆိုရင်ဒီမှာကျွန်တော်ဖော်ပြထားတယ်မင်းမိတ်ဖြစ်သိမ်းနိုင်တော်လဲပြီးရင်အယောနာကိုယ်တိုင်ကဘာပြောလဲကျွန်တော်ဖတ်ပြမယ်နော်အယောနာပြောတဲ့ဟာဒါဝိဒ်သည်အယောနာရှိရာသို့ရောက်သောအခါအယောနာကြည့်၍ဒါဝိဒ်ကိုမြင်လင်ကောက်နယ်တလင်းမှဆင်း၍ဒါဝိဒ်ရှေ့မှာဥချပြောက်ဝစ်လေ၏ဒါဝိဒ်ကလည်းလူတို့တွင်ကာလနာဘေးကိုငြိမ်းစေမိအကြောင်းထာဝရဘုရားအဖို့ရစ်ပလင်ကိုငါတီလိုသည်ဖြစ်၍ဤကောက်နယ်တလင်းအရက်ကိုအဖိုးထိုက်သည့်အတိုင်းရောင်းပါဟုအမိန့်တော်ရှိတော်ဒါဝိဒ်သာဒီခေတ်မှာရှိတဲ့အာနာပိုင်အဖွဲ့အစည်းမှာရှိတဲ့လူတွေလူသားဆိုရင်ဘာဖြစ်နိုင်လဲဟေးမင်းငါ့ကိုရောင်းတော့ရောင်းပေါ့ကွာဈေးလေးတက်တက်တာတာနဲ့ရောင်းပေါ့ကာလပေါက်ဈေးထက်တော့နဲစေရမယ်နော်ဆိုပြီးတော့မှအခွင့်အရေးယူတဲ့စကားတွေပြောကောင်းပြောနိုင်တယ်နော်ဒါဝိဒ်ကဒါမျိုးမလုပ်ဘူးဗျမင်းရဲ့ကာလပေါက်ဈေးဒီခေတ်နဲ့ပြောမယ်ဆိုရင်ကျမ်းစာမှာတော့အဖိုးထိုက်သည့်အတိုင်းဒီခေတ်နဲ့ပြောကာလပေါက်ဈေးအတိုင်းငါပေးမယ်သိန်း100ဆိုသိန်း100ပေးမယ်သိန်း1000ဆိုသိန်း1000ပေးမယ်ဒါဝိဒ်ပြောတယ်ကျွန်တော်ပြောပြီနော်မင်းမိတ်နဲ့သိန်းနိုင်တယ်နောက်ပြီးတော့မှကာယကံရှင်ကိုယ်တိုင်ကသူ့ကိုဘာပြောလဲအယောနာကအပိုင်ငယ်23မှာကျွန်တော်သခင်အရှင်မင်းကြီးယူတော်မူပါဟိုကဝယ်မယ်လို့ပြောတာနော်ဒါဝိဒ်ကဒါပေမဲ့အယောနာဘာပြောလဲယူပါစိတ်တော်ရှိသည့်တိုင်းပြုပါကျွန်တော်လေခွက်ကိုကျွန်တော်ရဲ့ကောက်နယ်တလင်းကိုယူပါ
စိတ်တော်ရှိတိုင်းပြုပါဆိုတာရစ်ပလင်လဲစောက်ပါရစ်လဲပူဇော်ပါဘာဆက်ပြောလဲမီးရှို့ရာရစ်ဖို့နွားများထင်းဖို့ကောက်နယ်တစားများဘောဇင်ပူဇော်တကာဖို့ဂျုံစပားများအလုံးစုံကိုကျွန်တော်ဆက်ပါဤဟုဒါဝိဒ်အားရှောက်လေဘာလို့သေးလဲဘာလို့သေးလဲရစ်ပလင်တင်မဲ့ကောက်နယ်တလင်းမြေကွက်ကြီးလဲပေးမယ်ရစ်ပလင်ပေါ်မှာပူဇော်ရမယ်ရစ်ကောင်ဒီဟုသောနွားလဲပေးမယ်ရစ်ကောင်ကိုမီးရှို့ဖို့ထင်းနေရာမှာသုံးမဲ့နော်ဒီမှာတော့ဘာသုံးထားလဲကောက်နယ်တစားတွေပေးမယ်ပြီးတော့ဘောဇင်ပူဇော်တကာပူဇော်ဖို့အတွက်ဂျုံစပားပြောချင်တာအလုံးစုံလို့သုံးထားတဲ့အတွက်ကြောင့်လိုလေသိမ့်မရှိကျွန်တော်ဖြည့်ဆည်းပေးမယ် FOC free of charge တပြားမှအခမဲ့ခေတ်စကားနဲ့ပြောမယ်ဆိုဒါဝိဒ် diving ထိုးချင်ထိုးလို့ရတယ်ဗျာပြောမယ်ဆိုရင်တပြားတစ်ချက်မှမကုန်ဘူးချူတပြားမှမကုန်ဘဲနဲ့ကောက်နေတလင်းလဲရမယ်နော်ရစ်ကောင်လဲရမယ်ရစ်ကောင်ကိုမီးရှို့ဖို့ထင်းနေလဲရအောင်မယ်ဘောဇင်သူတို့ကပူဇော်ဖို့အတွက်စပားဒီဂျုံစပားတွေလဲရအောင်မယ်ဘာလို့လဲဘာမလို့ဒါဝိဒ်ကမလုပ်ဘူးနော်မလုပ်ဘူးသူကျူးလွန်ခဲ့တဲ့အပြစ်အတွက်ခံရတဲ့ဘေးငြိမ်းဖို့အတွက်သူ့ဘက်ကလည်းတစုံတစ်ခုသောအဖိုးအခကိုထိုက်တန်ဒါဝိဒ်ပြန်ပေးချင်တာဖြစ်ပါတယ်ဒါဝိဒ်ဘာပြောလဲအယောနာကိုနော်ဒါဝိဒ်ပြန်ပြောတယ်အပိုင်ငယ်24မှာဒါဝိဒ်မင်းကြီးကထိုတို့မယူရငါမယူဘူးစင်စစ်အဖိုးထိုက်သည့်အတိုင်းပေး၍ငါဝယ်မည်သင်ဥစ္စာကိုထာဝရဘုရားအဖို့ငါမသိမ်းကိုငွေမကုန်ပဲမီးရှို့ရာရစ်ကိုမပူဇော်လိုဟုအယောနာအားဆိုသဖြင့်ဟာလေလုယာငါရဲ့ကိုယ်ပိုင်ငွေချေးဒီခေတ်နဲ့ဆိုကိုယ်ပိုင်ပတ်စံမကုန်မဲနဲ့ဖယားကိုငါမပူဇော်လိုဘူးဖယားကိုပူဇော်တဲ့ကိစ္စမှာတစုံတစ်ခုသောထိုက်တန်တဲ့တင့်လျောက်ပတ်တဲ့အဖိုးအခါတော့ငါပေးချင်တယ်အဲ့နဲ့နောက်ဆုံးတော့ဘာဖြစ်သွားလဲနော်အပိုင်ငယ်25မှာရွှေ6ပိတ်သားကိုချိန်ပေးပြီးထိုအရက်ကိုဝယ်ပြီးပါရွှေ6ပိတ်သားကိုပေးပြီးတော့အဲ့ဒီနေရာဒေသကိုဒါဝိဒ်ကဝယ်လိုက်တာဖြစ်ပါတယ်အဲ့မှာလဲကိန်းကနန်းကွာဟမှုရှိတယ်921ပိုင်ငယ်25မှာတော့ရွှေ6ပိတ်သားကိုချိန်ပြီးထိုအရက်ကိုဝယ်တယ်အယောနာကောက်နယ်တလင်းကိုဝယ်တယ်လို့ပြောပါတယ်ဒါပေမဲ့နော်ကျွန်တော်တို့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး24ပိုင်ငယ်24မှာတော့ငွေအကျပ်90ကိုပေးပြီးထိုကောက်နယ်တလင်းနဲ့နွားတို့ကိုဝယ်တယ်လို့ပြောပါတယ်အဲ့ခါမှာတချို့ကကျမ်းစာမှားနေလားတနေရာမှာတော့6ပိတ်သားနဲ့ဝယ်တယ်တနေရာမှာတော့ငွေအကျပ်50ငွေအကျပ်50ဆိုတာရွှေ6ပိတ်သားနဲ့ရှင်လိုက်ရင်ဘာမှမဟုတ်ဘူးကျမ်းစာမမှားဘူးဘလို့မမှားလဲငွေ6ပိတ်သားနဲ့ဝယ်လိုက်တဲ့အရာဆိုတာကအယောနာရဲ့ကောက်နယ်တလင်းအပါအဝင်အဲ့ဒီပတ်ဝန်းကျင်မှာရှိတဲ့မြေကွက်တွေအားလုံးကိုဝယ်လိုက်တဲ့တန်ဖိုးဖြစ်တယ်ရွှေ6ပိတ်သားနဲ့ဝယ်တဲ့အရာကအယောနာကောက်နယ်တလင်းအပါအဝင်အဲ့ပတ်ဝန်းကျင်မှာရှိတဲ့မြေကွက်တစ်ခုလုံးပေါ့အဲ့ကောက်နယ်တလင်းလဲပါတယ်ကောက်နယ်တလင်းကိုဝိုင်းရံထားတဲ့မြေကွက်အကြီးကြီးလဲပါတယ်ငွေအကျပ်90နဲ့ဝယ်တဲ့ဟာကြတော့အဲ့ဒီကောက်နယ်တလင်းလေးပဲဖြစ်တယ်ကျွန်တော်ပြောချင်တာကကျမ်းစာဖော်ပြတဲ့တန်ဖိုးကအဲ့ဒါပဲဖြစ်ပါတယ်နော်တစ်ခုကတော့ရစ်ပလင်တင်မဲ့ကောက်နယ်တလင်းရဲ့တန်ဖိုးဖြစ်ပြီးနောက်တစ်ခုကတော့ကောက်နယ်တလင်းအပါအဝင်ထိုအရက်လို့ပြောတဲ့အတွက်နောက်ပိုင်းမှာရှောလမုန်ဗိမာန်တော်စောင့်မဲ့နေရဗျအဲ့နေရာကြီးတစ်ခုလုံးဗိမာန်တော်စောင့်လို့ရတဲ့ area အခြေကြီးတစ်ခုလုံးရဲ့တန်ရာတန်ကြီးကအဲ့ဒီခေတ်ကာလပေါက်စီနဲ့ရွှေ6ပိတ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မြန်မာကျမ်းစာမှာတော့200မှာလည်းအယောနာလို့ပဲပြောတယ်900မှာလည်းအယောနာလို့ပဲပြောတယ်တချို့အင်္ဂလိပ်ကျမ်းစာတွေမှာတော့200မှာအယောနာလို့ပြောပြီး900မှာတော့ Ornan အဲ့စကားလုံးသုံးထားတယ်မြန်မာမှာတော့ဆရာကျူးသက်တန်က200လုံးမှာအယောနာလို့ဘာသာပြန်တယ်အင်္ဂလိပ်ကျမ်းစာမှာတော့တနေရာမှာအယောနာလို့ပြန်တယ်တနေရာမှာတော့ Ornan ဒါပေမဲ့တစ်ယောက်တည်းပဲဖြစ်ပါတယ်ဒီခေတ်မှာလည်းလူတွေကနာမည်တွေအများကြီးရှိတယ်လေနော်အိမ်မှာခေါ်တဲ့နာမည်ကျောင်းမှာခေါ်တဲ့နာမည်တငယ်ချင်းတွေကခေါ်တဲ့နာမည်စသည်ဖြစ်နော်အဲကြောင့်မိတ်ဆွေအင်္ဂလိပ်ကျမ်းစာကိုဖတ်လို့ကွဲပြားခြားနာတဲ့အမီနာမ2ခုကိုတွေ့ရင်လူ2ယောက်မဟုတ်ပါဘူးတစ်ယောက်တည်းမှာသုံးဆွဲထားတဲ့အမီနာမ2မျိုးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒီအယောနာကောက်နယ်တလင်းဟာအရန်ကို
ထူးခြားတဲ့အရာဖြစ်ပါတယ်။ဘာလို့လဲဆိုရင်ကပောက်ကျန်ခန်းကြီး20နှစ်အပိုင်ငယ်နှစ်မှာအာဗြဟံသည်သူ့သားဣဇက်ကိုပူဇော်ဖို့ရန်သွားခဲ့တဲ့သူ့သားဣဇက်ကိုရစ်ပလင်မှာတင်ပြီးတော့မှရစ်ကောင်ကဲသို့တတ်ဖို့ရန်ဓာတ်နဲ့ရွယ်ခဲ့တဲ့နေရာဟာအဲ့ဒီအယောနာကောက်နယ်တလင်းရှိတဲ့နေရာပဲဖြစ်ပါတယ်နော်အဲ့ဒါကတော့ကပောက်ကျန်ခန်းကြီး20နှစ်အပိုင်ငယ်နှစ်ကိုကျွန်တော်ဖတ်ပြကပောက်20နှစ်မှာသင်သည်အလွန်ချစ်သောတယောက်တည်းသောသားဣဇက်ကိုယူ၍မောရိပြည်သို့သွားလော့ငါပြလက်တန်သောတောင်ပေါ်မှာသူ့ကိုမီးရှို့ရာရစ်ပူဇော်၍မီးရှို့ရာရစ်ပြုတ်၍ပူဇော်လော့အမှငါပြလက်တန်သောတောင်ဆိုတာကအယောနာကောက်နယ်တလင်းနောက်ပိုင်းဒါဝိဒ်လက်ထက်မှာအယောနာကောက်နယ်တလင်းရှိနေတဲ့နေရာဖြစ်ပါတယ်နော်224မှာတော့အယောနာကောက်နယ်တလင်းအနေနဲ့ကျမ်းစာထဲမှာကျွန်တော်တွေ့ရတယ်921 25 600ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး3အပိုက်ငယ်1နှစ်မှာတော့ရှလမုန်ဗိမာန်တော်စောက်သောနေရာသည်ထိုနေရာပဲဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်600အခန်းကြီး3အပိုက်ငယ်1အပိုက်ငယ်2ကိုကျွန်တော်ဖတ်ပြပေးခြင်းပါတယ်600ကျွန်တော်တို့3အတူတကွကြားနာရအောင်600အခန်းကြီး3အပိုက်ငယ်1နှစ်ယေရုရှလင်မြို့မောရိတောင်ပေါ်မှာခမဲတော်ဒါဝိဒ်အားထာဝရဘုရားထင်ရှားတော်မူရာအရက်ယေပုသိလူအယောနာဤကောက်နယ်တလင်းကိုဒါဝိဒ်ပြင်ဆင်ခဲ့ပြီးသောအရက်၌ရှလမုန်သည်နန်းဆန်၄နှစ်ဒုတိယလ2ရက်နေ့တွင်ထာဝရဘုရား၏အိမ်တော်ကိုတည်စပြုတော်မူ၏အဲ့မှာမောရိတောင်ဆိုတာလည်းပါတယ်အယောနာကောက်နယ်တလင်းဆိုတာလည်းပါတယ်ရှလမုန်ဗိမာန်တော်ဆောက်တာလည်းပါတဲ့အတွက်ကြောင့်ဒီကပောက်20မှာပြောတဲ့ဣဇက်ကိုပူဇော်တဲ့တောင်224 24 521 25မှာပြောတဲ့အယောနာကောက်နယ်တလင်း603 1နှစ်မှာပြောတဲ့ရှလမုန်ဗိမာန်တော်ဆောက်တဲ့နေရာဟာတနေရာထဲပဲဖြစ်ပါတယ်တနေရာထဲပဲဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေဒါဝိဒ်သည်ကိုယ်ဝင်မကုံမဲ့ထာဝရဘုရားမပူဇော်လို့ပြောတဲ့အတိုင်းပဲမလုပ်ခဲ့လေတန်ရာတန်ကြီးပေးပြီးတော့မှအဲ့ဒီရစ်ပလင်တင်မဲ့နေရာကိုဝယ်ခဲ့တယ်ပြီးတော့သူဘာလုပ်လဲရစ်ပူဇော်တယ်မကြည့်ရအောင်921မှာသူရစ်ပူဇော်တယ်နော်အမှဘာတွေ့ရလဲအပိုင်ငယ်26 29ကျွန်တော်ဖတ်ပြမယ်ထာဝရဘုရားဘို့ရစ်ပလင်ကိုတီးပြီးစောစောပြောသလိုရွှေ6ပိဿာငွေအကျပ်90နဲ့ဟလာကောက်နယ်တလင်းကောကောက်နယ်တလင်းပတ်ဝန်းကျင်မှာရှိတဲ့မြေကွက်ကိုလည်းဝယ်ပြီးတော့သူရစ်ပလင်တဲတယ်မိရှို့ရာရစ်မိတ္တာရရစ်ကိုပူဇော်တယ်ထို့သောထာဝရဘုရားကိုပထနာပြုသောအခါမိရှို့ရာရစ်ပလင်ပေါ်သို့မိကြသဖြင့်ကောင်းကင်ထဲကထူးတော်မူ၏ဟာလေလုယာအဲ့ခေတ်တုန်းကမိမိပူဇော်သောရစ်ကိုဘုရားသခင်လက်ခံအတည်ပြုဖို့အတွက်ကောင်းကင်ကအတိမတ်ပြုခြင်းထူးခြင်းဆိုတဲ့ရစ်ပလင်ပေါ်မှာမိကြခြင်းဆိုတာအဲ့ဒီခေတ်တုန်းကဖြစ်လေဖြစ်တာရှိတဲ့ဖြစ်နေကြအရာတစ်ခုဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်အဲ့လိုမျိုးဘုရားသခင်ကဒါဝိဒ်ရဲ့မိရှုရာရှင်နဲ့မိတ္တာရရဲ့ပူဇော်ခြင်းကိုအတိမတ်ပြုပြီးတဲ့နောက်ပိုင်းမှာအပိုင်ငယ်20ခွန်မှာထာဝရဘုရားမှားထားတော်မူသည့်အတိုင်းကောင်းကင်တမန်သည်မိမိဓာတ်ကိုတအိမ်တွင်ထားပြန်၏ပြောချင်တာဘုရားသခင်ဆေလွှတ်လိုက်တဲ့ကောင်းကင်တမန်ဟာဒဏ်ခတ်ခြင်းဘေးကိုဆက်မလုပ်တော့ဘူးဒါဝိဒ်ပူဇော်သောရစ်ကိုဘုရားသခင်လက်ခံခြင်းအဖြစ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒါဝိဒ်နဲ့ဘုရားသခင်ကြားမှာဘာဖြစ်ဆို reconciliation ရန်ငြိမ်းသွားပြီဒါဝိဒ်နဲ့ပတ်သက်ပြီးတော့မှဣသရေလလူမျိုးပေါ်မှာဘုရားသခင်ပေးတွေ့တဲ့ဘေးဟာလားတွေ့ကြုံစေတဲ့ဘေးကိုဘုရားသခင်ဘက်ကရပ်တန့်ပေးလိုက်တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြီးပါစေဒါကြောင့်ဒါဝိဒ်ကဘာတွေ့ရလဲကောင်းတာလုပ်ဖို့လဲသူအဖိုးခပေးတယ်ကောင်းတာလုပ်ဖို့သူအဖိုးခပေးတယ်မကောင်းတာလုပ်မိတဲ့အတွက်ကြောင့်လဲအဖိုးခပေးခဲ့ရတယ်ဒီကျွန်တော်လည်းကိုယ့်ကိုယ်စဉ်းစားရအောင်အလိုတော်လမ်းကလွဲမယ်ဆိုရင်အဖိုးခရှိတယ်ဆိုတော့မမေ့ပါနဲ့မယုံကြည်သူနဲ့ဆန့်ကျင်ဘက်ဖြစ်တဲ့တဘိုးထမ်းတယ်ကျွန်တော်ပြောမယ်အဖိုးခရှိတယ်အဖိုးခရှိတယ်အဖိုးခရှိတယ်အဲ့အဖိုးခကအကြာကြီးပေးစမှာဖြစ်ပါတယ်လူဘဝတက်တန်းတစ်လျှောက်လုံးမှာပေးရမယ်အဖိုးခတာသမီတွေမွေးလာတဲ့နောက်ပိုင်းမှာလည်းပေးရမယ်အဖိုးခဖြစ်ပါတယ်လောင်းကစားလုပ်တယ်ဖះမကြိုက်ဘူးအဖိုးခရှိတယ်နော်အိမ်ကြီးရောင်းစားလိုက်ရတာနော်ပိုင်ဆိုင်တဲ့ရွှေငွေဥစ္စာပစ္စည်းတွေထုခွဲရောင်းချလိုက်ရတာဘာကြောင့်လဲလောင်းကစားကြောင့်လောင်းကစားရဲ့ကြေးကျွန်ဖြစ်သွားတဲ့အတွက်အရက်သေးစာတောက်စားမယ်အဖိုးခရှိတယ်နော်
နောက်ပိုင်းယောဂတွေဖြစ်ပြီးစေဝါကုသမှုခံယူပြီးတော့မှငွေကြေးကုန်ကြတာဒါအဖိုးခပဲမကောင်းတာလုပ်ရင်လည်းအဖိုးခရှိတယ်ကဲကောင်းတာလုပ်မယ်အမှုတော်မြတ်ထဲမှာပါဝင်မယ်အခုဒီဓမ္မဒေသနာကိုကြားနာတဲ့တစုံတစ်ယောက်နော်ဘုရားသခင်ရဲ့စိတ်ဆောင်မှုနဲ့အမှုတော်မြတ်ထဲမှာပါဝင်မယ်မှကျွန်တော်နောက်တစ်ကုံမှာသင်္ယုတ်ဆရာအနေနဲ့အစီခံတဲ့အချိန်တုန်းကနော်ညီကိုတစ်ယောက်ရှိတယ်အဲ့ညီကိုကအရက်သေးစာတောက်စားတယ်အဲ့နဲ့သူဇနီးတွေကကျွန်တော်နဲ့တွေ့တိုင်းမှာသူခင်မွန်းတဲ့အရက်ပြတ်ဖို့အတွက်သူဆုတောင်းပေးတယ်ကျွန်တော်လည်းဆုတောင်းပေးတယ်နော်သူခင်မွန်းတွေကဒီပင်လယ်ရက်ချားမှာအလုတ်သွားမလုတ်ခင်မှာကျွန်တော်သွားသမျှမိတ်သားတွေသူလိုက်တယ်မြောက်ဥက္ကလာဆိုလဲမြောက်ဥက္ကလာအလျောက်တကုံမြောက်ထဲမှာရှိရင် home stay တွေလဲ home stay တွေအလျောက်တဖြည်းဖြည်းနဲ့သူ့တက်တာမှာနှုတ်ကွက်တော်ကနေရာယူလာတယ်နောက်ဆုံးပြကျွန်တော်မအားလက်တဲ့အချိန်များမှာပင်လေကျွန်တော်ကိုစားသူကမိတ်သားတွေမှာတရားဟောပေးတယ်နှုတ်ကွက်တော်ဝေငှပေးတယ်သူဘလောက်တောင်စိတ်အားထက်သန်လဲဆိုရင်နော်သူကဒေါ်လာစားတစ်ယောက်ဖြစ်ပါတယ်ပင်လယ်ရက်ချားမှာအလုတ်လုတ်တဲ့လူတစ်ယောက်ဖြစ်ပါတယ်နောက်ဆုံးဖယားသခင်ကသူ့တက်တာထဲမှာအလုတ်လုတ်လာတဲ့အခါမှာသူဘလောက်တောင်ပြောလိုက်ဆရာကျွန်တော်3လသင်တန်းတက်ချင်တယ်ကျွန်တော်3လသင်တန်းတက်ခွင့်ပေးပါကြားတာတော့ဝမ်းသာတယ်ဒါပေမဲ့အမှုတော်ဆောင်ဆိုတာဖယားခေါ်မှလုပ်လို့ရတာဟုတ်နော်လူတွေတိုက်တွန်းလို့ကိုဝါသနာပါလို့ကိုစန္ဒရှိလို့လုပ်တိုင်းဖြစ်တာမှမဟုတ်တာဒါကျွန်တော်ပြဆူတောင်းပါအောင်ဖယားအချိန်လဲစောင့်အောင်သူဇနီးတွေကတော့ခါခါတီးတီးပြသူဇနီးတွေကဘလို့ဖော်ပြလာဆိုရင်ယောက်ျားအရက်ဖယားသခင်ကိုတိပြီးတော့အရက်ပြတ်တာတော့ကြိုက်တယ်ဒါပေမဲ့ယောက်ျားသည်မိသားစုရဲ့ဝင်ငွေကိုမရှာတော့ဘဲနဲ့အမှုတော်မြတ်ထဲမှာတရားမှာတရားခြေစုံပြစ်ပြီးဝင်มาတော့သူလုံးဝမကြိုက်ဘူးလို့ပြောပါတယ်ဘာလို့ဆိုလိုတာလဲသူခင်မွန်းတဲ့ဟလာပင်လယ်ရက်ချားမှာအလုံးမလုံးတော့ဘူးဆိုရင်နိုင်ငံခြားဝင်ငွေမရတော့ဘူးမရလို့ရှိရင်သူဇနီးတဲ့အနေနဲ့စဉ်းစားမှာပေါ့နော်သူခင်မွန်းတဲ့ကဓမ္မဝင်ဆောင်တယောက်ဖြစ်သွားလို့ရှိရင်အမှုတော်ဆောင်တယောက်ရဲ့ဇနီးတဲ့အနေနဲ့သူဟလာအမှုတော်မြတ်ထဲမှာပါဝင်မယ်ဆိုရင်အရင်တုန်းကဒေါ်လာစားတယောက်ရဲ့ဇနီးတဲ့တယောက်နဲ့တော့တူတော့မှာမဟုတ်ဘူးအရင်တုန်းကတော့လက်ဖျားမှာငွေသီးမယ်ဗျငွေကိုရေလိုသုံးကောင်းသုံးနိုင်မယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့အဲ့လိုဖြစ်ချင်မှဖြစ်မယ်နော်ချိုးချံချွေတာရတော့မယ်အဖိုးခတွေပေးရတော့မယ်ဒါပေမဲ့သူမခံစားနိုင်တဲ့အခါမှာသူခင်မွန်းတယ်လေဒီနေ့အထိတော့3လတင်တာမတက်ဖြစ်ပါဘူးဓမ္မဝင်ဆောင်မဖြစ်လာပါဘူးကျွန်တော်ပြောချင်တာကတကယ်လို့ဓမ္မဝင်ဆောင်တာသူတို့လှုပ်ဖြစ်ခဲ့ရင်ဒီနေ့သူတို့ဘာဖြစ်မလဲကောင်းသောမှုကိုပြုဖို့ရန်အတွက်သူတို့ဇနီးမောင်နဲ့သူတို့မိသားစုအဖိုးအခပေးနေရမှာဖြစ်ပါတယ်ဒါကြောင့်ကောင်းတာလုပ်လဲအဖိုးခရှိတယ်မကောင်းတာလုပ်လဲအဖိုးခရှိတယ်အဖိုးခပေးရမယ်အတူတူဖျားနိုင်ငံဖျားဘုံတော်ဖျားအသက်တာထင်ရှားရေးအတွက်ကျွန်တော်တို့အဖိုးအခပေးကြရအောင်အဖိုးခပေးကြရအောင်ဒါဝိတ်လူကိုယ်ငွေမကုန်ပဲသာရဖျားငါမပူဇော်လို့ပြောတဲ့အတိုင်းပဲကျွန်တော်ဘာဖြစ်ဖြစ်အမှုတော်မြတ်ထဲမှာမိမိတတ်နိုင်တဲ့လောက်နော်ကျွန်တော်တို့အသင်းတော်နဲ့ပတ်သက်တဲ့အမှုရာတွေမှာကျွန်တော်ပါဝင်ဆက်ကပ်တဲ့အခါမှာကိုယ်ငွေမကုန်ပဲသာရဖျားကိုမပူဇော်လို့ဆိုတဲ့စိတ်ဓာတ်နဲ့ကျွန်တော်တို့ပါဝင်ကြရအောင်နော်ကျွန်တော်တို့အသင်းတော်နဲ့ပတ်သက်တဲ့လုပ်ငန်းတွေကိုလုပ်ပြီးတော့နော်အသင်းတော်ကိုကုန်ကြတာထက်ဘေးတင်ပြီးတော့မှဟလာငွေပြန်ယူတာထက်ဆိုင်ရင်အသင်းတော်ရဲ့ကိစ္စရပ်တွေကိုကျွန်တော်တို့ပါဝင်ပေးဆက်တဲ့အခါမှာနော်အသင်းတော်ကနေဘာငွေကြေးမှပြန်မထုတ်ယူဘဲနဲ့ကျွန်တော်တို့ဘုရားကောင်းကြီးပေးထားတဲ့ကျွန်တော်အိတ်ကတ်ထဲမှာရောက်လာတဲ့ကောင်းကြီးမင်္ဂလာတွေကိုပြန်လဲစိုက်ထုတ်ခြင်းပြန်လဲပါဝင်ခြင်းအဖြစ်အမှုတော်မြတ်ထဲမှာကျွန်တော်တို့ပါဝင်ဆက်ကပ်ကြရအောင်ကိုယ်ငွေမကုန်ပဲသာရဘုရားကိုကျွန်တော်တို့မပူဇော်လို့ဆိုတဲ့ဒါဝိဒ်ရဲ့စိတ်ဓာတ်မျိုးနဲ့နော်အဖိုးခပေးပြီးတော့မှအကုန်ကြခံပြီးတော့မှလက်ကိုကြဲကြဲဖွင့်ပြီးတော့မှရဲရောနဲ့လိုလားလားနဲ့ဖျားအမှုတော်မြတ်ထဲမှာပါဝင်ဆက်ကပ်ခြင်းအဖြစ်မိမိရှိသောနေရာမိမိအစီခံသောနေရာတိုင်းမှာဖျားဘုံကိုသေဆောင်ထင်ရှားတဲ့သူတွေဖြစ်ဖို့အတွက်ဒီနေ့ညနှုတ်ကတော်အားဖြင့်ကျွန်တော်အရောက်တိုင်းကိုတိုက်တွန်းအားပေးဝေငှချင်ပါတယ်ဝေငှချက်အားဖြင့်အသက်တာသီးပေါ်မှာဖျားရှင်အသက်ထံပြန်လဲကောင်းချီးပေးပါစေနှုတ်ကတော်တဲ့ခဏဆူတောင်းအနံ့ကြရအောင်ယေရှုရှင်ဖာကိုတော့ကိုယေရှုတင်တယ်ကျွန်တော်ကိုချီးမွမ်းပါလေဒီနေ့မှာလဲဒါဝိဒ်ရဲ့ဘဝအသက်တာကိုသားတို့အခြေခံပြီးတော့မှအဖိုးခနှမျိုးအကြောင်းကိုသားတို့လေ့လာခွင့်ရခဲ့ပါတယ်ကျမ်းစာအရမကောင်းတာလုပ်ရင်လည်းအဖိုးခပေးရမှာဖြစ်တယ်လို့ကောင်းတာလုပ်ဖို့ရန်အတွက်လည်းအဖိုးခဆိုတဲ့အရာပေးရမှာဖြစ်ပါတယ်ဒါကြောင့်သားတို့ရဲ့အသက်တာမှာမှန်ကန်သောအရာကိုပြုခြင်းအတွက်ကြောက်တာလေသာရကာလမှာဆုလတ်များအနေနဲ့ပြန်လဲပြောင်းလဲသွားနိုင်တဲ့အဖိုးအခတွေကိုပေးနိုင်တဲ့သူတွေဖြစ်စေဖို့အသက်တာအသီးပေါ်မှာဘုရားရှင်မဆာပါကိုရောကိုချစ်တော်ကြောင့်အဖိုးခပေးတဲ့သူတွေပျောက်ဆုံးသူတွေကိုချစ်တော်ကြောင့်အဖိုးခပေးတဲ့သူတွေဘုန်းတော်နာမတော်အသက်တာထင်ရှားရေးအတွက်အဖိုးခပေးတဲ့သူတွေ
ထာဝရဘုရားမိမိ၌ပြုတဲ့ဂျေဇုကိုဆက်ချင်တဲ့အတွက်ပြန်လဲဆက်လို့တဲ့အတွက်ကြောင့်အဖို့ခပေးတော်သူများဂျေဇုတော်နဲ့အထိုက်လောက်အသက်ရှင်ခြင်းတဲ့အတွက်ကြောင့်အဖို့ခပေးတော်သူများအဖြစ်အသက်တာတည်တည်ကိုတွင်တင်လက်လမ်းပြလက်ကောင်းကြီးပေးလက်ပို့ဆောင်ပါမိအကြောင်းနှုတ်ကပတ်တော်ကြားနာခြင်းအဖြစ်ကိုတော့ကိုးကွယ်တဲ့ဒီချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာရှင်ယေရှုဘုရား၏မြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ